စီမှာဒီနေ့ပြောမယ်နှုတ်ကပတ်တော်တဲ့ကျွန်မဆက်ကဆုတောင်းတဲ့ခါမှာဖယားတကယ်ကျွန်မကိုပြောခိုင်းစေခြင်းနဲ့အရာရှိတယ်အဲ့ဒီအရာကဘာလဲဆိုရင်ဒီနေ့ကျွန်မတို့အသက်တာထဲမှာဖယားတကယ်မရှိမဖြစ်လိုအပ်တော်မျက်နှာတာဖြစ်တယ် hallelujah အာမင်ဘေးရလို့ပြောတဲ့မင်းရဲ့အသက်တာမှာမျက်နှာတာလိုတယ်Hallelujah. Amen. ဒီနေ့မိတ်ဆွေကျမတို့တက်တာအထဲမှာငွေကြီးချင်းမရှိရင်နေပါစေ။ဒီနေ့မိတ်ဆွေတင့်တရာထဲမှာအိမ်အချင်းချင်းမရှိရင်နေပါစေ။ဒီနေ့မျက်နှာတာအရင်ရှိဖို့လိုအပ်တာဖြစ်ပါတယ်။မျက်နှာတာရှိလာရင်အရာရာအားလုံးပြန်ပြီးမှရှိလာနိုင်တာဖြစ်တယ်။ Amen. ဒီနေ့ကျမ်းစာထဲမှာကြည့်ကြည့်လိုက်ပုံကိုယ်တွေနော်။ဒီနေ့ယောသတ်ရဲ့တက်တာကိုကြည့်ပါ။ယောသတ်တက်တာထဲမှာနော်ပြောမယ်ဆိုရင် तू ဟာအဖေရဲ့အိမ်မှာမျက်နှာတာခံစားရတယ်။ဟုတ်လားအဖေကသူ့တအားချစ်တော့ကာလာဆောင်အင်ဂျီလေးကိုသူ့ကိုချုပ်ပေးလိုက်တယ်။ကျန်တဲ့ညီကိုတွေထက်သူ့ကိုပေးလိုက်တယ်။မိစေအဲ့ဒီခါမှာဘာဖြစ်လဲကျန်တဲ့ညီကိုတွေကမနာလိုရတဲ့သူဖြစ်လာတယ်ကြိဟုတ်လားအဲ့ဆိုတော့အဖေအိမ်မှာသူမျက်နှာတာရယုံတာမကဘဲနဲ့သူ့အသက်တာထဲမှာလည်းဖခင်တခင်ကမျက်နှာတာပေးထားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဟုတ်လားဟုတ်တယ်နော်အဲ့ဆိုတော့ကျန်းစာထဲမှာကျွန်တော်တို့ဘုရင့်အကြောင်းလဲကျွန်တော်တို့ကြည့်မယ်ဆိုအေးသတာကိုကြည့်ကြည့်အေးသတာမိပါမဲ့နော်ဒီထဲမှာမိပါမဲ့လက်ထောင်လို့ပြောရင်မရှိဘူးထင်တယ်ရှိလားမရှိဘူးကြည်မိဘမဲ့ဖြစ်ပေမဲ့ဖယားတခင်ကဒီအမျိုးသမီးကိုမစွန့်ထားဘူးဖယားတခင်ကသူ့ကိုဂယုစိုက်တဲ့ဖယားတခင်ဖြစ်တယ်ဟာလေလုယာအမေသူ့ကိုအမြင့်ဆုံးတဲ့ဖယားချီးမြောက်တာဖြစ်ပါတယ်ဒီနေ့ကျမ်းစာထဲမှာကျွန်တော်တို့ကြည့်မယ်ဆိုရင်ဒန်ယေလနဲ့သူ့တငယ်ချင်းတွေဟာလည်းမျက်နှာတာရှိတဲ့သူဖြစ်တယ်သူတို့မျက်နှာတာရှိတဲ့အခါမှာသူတို့ကဖယားတခင်မကြိုက်တဲ့ဒီမတန့်ရှင်းတဲ့အစားအစာကိုသူတို့ရဲ့ဗစက်ထဲမှာမထည့်ဖို့မစားဖို့မိမဆိုးတွေကိုယနေ့သူကယနေ့အခွင့်တောင်းတဲ့အခါမှာအဲ့ဒီမိမဆိုးတွေကရှင်ဘီအမိန့်ကိုညှင်းဆန်ပြီးမှဒန်ယေလနဲ့သူ့တငယ်ချင်းကိုယနေ့အလိုလိုက်ပေးတာဖြစ်တယ်ဝေါတင်ပြောလိုက်တထေက yes yes good hallelujah အဲ့ဒီဖြစ်လာရမယ်ဘာဖြစ်လဲဆိုရင်ဖယားခင်ကယနေ့မျက်နှာတာပေးလာတဲ့အခါမှာယနေ့သူတို့ကချားနာတဲ့သူဖြစ်နေတာဖြစ်တယ်။ဒီကနေ့ဒီမှာရှေ့ညီကိုမောင်မတွေကိုကျွန်မဒီနေ့မှာယနေ့ဒီမျက်နှာတာကိုကျွန်မတို့ဆံငတ်ဖွင့်ရတဲ့ဖယားခင်အလိုရှိတာဖြစ်ပါတယ်။မိတ်ဆွေတင့်ဘဝမှာမျက်နှာတာရှိလာယနေ့တင်အထူးချားတဲ့သူဖြစ်လာတာဖြစ်တယ်။ hallelujah အခုကျွန်မပြောသွားတဲ့လူတွေကြည့်လိုက်ပညာတန်းတရံတော်တဲ့လူမဟုတ်ဘူးနော်။ယောတက်ကြည့်လိုက်ကြောင်းတော်မတက်ဘူးဘူးဒါမဲ့တရက်မှာ Prime Minister ဖြစ်လာတယ်ကြည်အေးတတော်ကြည်ပါကြောင်းမတက်ဘူးဘူးနော်မိဘမဲ့ဖြစ်တယ်နော်ယနေ့ရန်ကောင်းနဲ့ကြောင်းတက်ဘူးတာမဟုတ်နော်ဒါမဲ့တရက်မှာယနေ့ Queen ဖြစ်လာတယ်ဝေါ Hallelujah အာမင်ယနေ့ကြည်ပါယနေ့ဒန်ယေလနဲ့ရှန်ရွမေရှေအပေတနီကတိုင်းတပားမှာကျွန်နေတဲ့အလုတ်တလုတ်ရတဲ့သူဖြစ်ပါတယ်ကျန်းစာကြောင်းလည်းမတက်ဘူးဘူးเนาะเนาะ TSO ဒီလည်းတက်တယ်လို့မဟုတ်ဘူးဟုတ်လားယနေ့ကျောင်းကောင်းကောင်းလည်းတက်တယ်သူမဟုတ်ဒါပေမဲ့လေဖခင်ရဲ့မျက်နှာသားသူ့ဘဝမှာတူရှိလာတဲ့အခါသူကတိုင်းပြည်ကိုအုပ်ချုပ်တဲ့သူဖြစ်လာတယ်ရှင်ဘုရင်ရဲ့ညာလက်ယုံဖြစ်လာတယ်ဝေါ hallelujah အဲ့တော့ကျောင်းမိတ်ဆွေတင်းနဲ့ကျမတို့တက်တာတွေမှာမျက်နှာသားလိုအပ်တယ်အာမင်မျက်နှာသားရှိလာရင်ယနေ့သင်ဟာအရာရာကိုဖန်တီးနိုင်တဲ့သူဖြစ်လာတာဖြစ်တယ်မျက်နှာရှိလာရင်တည်းအထွတ်ထိပ်ကိုရောက်လာမှာဖြစ်ပါတယ်။မျက်နှာစွာကပါလေအဓိကအဓိပ္ပာယ်ကမျက်နှာစွာ shine ဖြစ်ဖို့ဖြစ်တယ်။ဘေးရလို့ပြောလဲသင်ဟာ shine ရမယ်လို့ဖြစ်တယ်။ hallelujah amen ။ yene I gonna shine လို့ပြောကြည့်အောင်။ I gonna shine hallelujah ။မင်းစစ်တင်အလင်းလဲမဲ့ချိန်ရောက်နေပြီဖြစ်တယ်။သင်တောက်ဖားရမဲ့ချိန်ရောက်နေပြီဖြစ်တယ်။သင်ချိန်ရောက်နေပြီဖြစ်တယ်။Hallelujah. Amen. ဒီနေ့မိတ်ဆွေမျက်နှာတာကျမတို့အသက်တာထဲမှာဖခင်ကပေးချင်တာဖြစ်ပါတယ်။ဒီနေ့ဒီအရာအတွက်ကျမတို့ကိုယ်တိုင်လည်းဆံငတ်ဖို့လိုအပ်တာဖြစ်ပါတယ်။ဒီအရာကိုလိုချင်တဲ့စိတ်လည်းကျမတို့ရှိဖို့လိုအပ်တာဖြစ်ပါတယ်။ Amen. ဒီနေ့မျက်နှာတာကဘာနဲ့တူလဲ?နော်ကျမအရင်ဆုံးအဲ့ဒီအရာတွေကိုပြောပြချင်တယ်။မျက်နှာဆိုတာဘာလဲ?နော်မျက်နှာဆိုတာကဖခင်အတူပါရှိခြင်းထင်ရှားတာဖြစ်တယ်။ဘေးရလို့ပြောလဲဖခင်အတူရှိခြင်းထင်ရှားဖို့လိုတယ်။Hallelujah. မျက်နှာတာဆိုတာကဖခင်အတူရှိခြင်းတင့်တရာမှာထင်ရှားနေတာဖြစ်ပါတယ်။ဒီနေ့တင့်မှာပတ်ဆက်ရှိတာမရှိတာတဲ့ဒီနေ့တင့်ဘဝမှာဖခင်ရှိဖို့ရည်ကြီးတယ်။ Hallelujah. Amen. ဒီနေ့မျက်နှာတာရှိလာတဲ့အခါမှာလေဒီနေ့တင့်အရင်ပင်ပင်ပန်းပန်းနဲ့အလုံးလုံးဆရာမလို့တော့ချွေးတွေတအားကြဆရာမလို့တော့နော်ပေါ့ပေါ့ပပမဲ့အောင်မြင်ခြင်းကိုရမယ်သူဖြစ်လာတာဖြစ်တယ်။အဲ့ဒါကဖခင်အတူပါရှိတယ်လို့ဖြစ်တယ်။ဒီနေ့လောကကြီးမှာလေပညာတအားတက်လို့အောင်မြင်တဲ့သူမရှိပါဘူးเนาะရှားတယ်တချို့ကလေပ
ပညာတအားတက်တယ်ဒါပေမဲ့သူတို့အောင်မြင်လားမအောင်မြင်ဘူးတချို့တွေကြည့်လိုက် talents တွေအရင်ပြည့်တယ်သူတို့လောက်လောက်တက်တာသူတို့ပဲဒါပေမဲ့ဘာဖြစ်လဲဆိုဖယားတခင်သူတို့ကိုမတုံးဘူးကျမတို့နော်ဘူကိပင်နာမှာတော့ရင်တွေ့ရမှာပါလမ်းဘေးမှာဂီတာတီးနေတဲ့လူတွေနော်ကျမတို့ထပ်ပို့ကျွမ်းကျင်တယ်ဟုတ်လားဒါပေမဲ့ဖယားတခင်သူတို့တုံးလားမတုံးဘူးကျမအပေးချင်တယ်အရေးချင်းကြောင့်နော်ယနေ့တေအောင်မြင်မှာမဟုတ်ပါဘူးယနေ့တညံတအားကောင်းလို့အောင်မြင်မှာဟုတ်ဖယားတူပါရှိချောက်တေအောင်မြင်မှာဖြစ်တယ်ဟာလေလုယာအာမင်ဒါကျမတို့တဘောပါဖယားတူရှိတဲ့သူကဘယ်လိုမျိုးလဲဆိုရင်ယနေ့ဖယားရဲ့မျက်နှာတာခံစားရတဲ့သူဖြစ်တယ်ဖယားမျက်နှာတာကိုကျမတို့အမြဲတမ်းလူချင်းတမတ်တဲ့စိတ်ရှိဖို့လိုအပ်တာဖြစ်ပါတယ်။မျက်နှာတာရှိလာတဲ့အခါမှာ तू ကပါလေဆိုရင်ယနေ့မျက်နှာတာရှိလာတဲ့အခါမှာလေယနေ့ तू ကအထွတ်ထိပ်ကိုရောက်ဖို့တအားလွယ်တော့တာဖြစ်တယ်။လူတော်တော်များများကထိပ်ကိုရောက်ဖွယ်အတွက်လေကားတွေစောင်းရတယ်၊လေကားတွေရိုက်ရတယ်၊လေကားထောင်ရတယ်။ဒါပေမဲ့မျက်နှာတာရှိလာတဲ့အခါမှာလေယနေ့တဲ့တတာက lift seated လို့ပဲ။ hallelujah ချစ်ချင်း ding dong ဆောင်းနေပေါ်ရောက်ပြီ။တလေကောင်နေလိုက်ဘယ်နဲ့လော်တော်မှာလဲအာကျမတို့အားလုံးမလေးရှားမှာဆိုတလေကစီးပွင့်တော့ပေါက်တယ်နော်ချွေးထွက်ပြီးမှလေလေကောင်မှာတက်စရာမလိုတော့ဘူးယနေ့နော်ဘဲနေလိုက်နံပါတ်18လော်တော်မလား18လော်တော်မလားမဲတစ်ချက်နေလိုက်ရုံနဲ့အပေါ်ရောက်တော့တာဖြစ်တယ်မျက်နှာရှိလာတဲ့အခါမှာတင်သားစူးစားစရာမလိုဖခင်အတင်းကိုချီးမြောက်တာဖြစ်တယ်တော်တပြုံးတော့ပေါက်ဖို့လိုအပ်တာဖြစ်တယ်အာမင်မျက်နှာရှိလာတဲ့အခါမှာဘာဖြစ်လာလဲဆိုရင်ပိတ်နေတဲ့တကားတွေကဖွင့်လာတာဖြစ်တယ်သူများမရတဲ့အခွင့်အရေးတင်ရမှာဖြစ်တယ်ဘယ်နှယောက်လို့လို့ချင်လဲဟာဟာလေလုယာအာမင်ယနေ့မျက်နှာသာရှိလာတဲ့အခါမှာလေယနေ့ပိတ်နေတဲ့တကားတွေပွင့်လာတာဖြစ်ပါတယ်သင်ဘဝမှာဘေးရာကပိတ်နေလဲအာဘေးရာကစီးသားနေတာရှိတယ်ဒါပေမဲ့မျက်နှာသာရှိတဲ့သူလှုပ်လိုက်နေတကားတွေအားလုံးကပွင့်လာတာဖြစ်ပါတယ်ဟာလေလုယာအာမင်ဒါကြောင့်မျက်နှာသာပြောမယ်ဆိုရင်ပါဝါဖြစ်တယ်ဒီနေ့တကူဖြစ်ပါတယ်မျက်နှာတာအတွက်ကျမတို့ကဒီရအတွက်လိုချင်တဲ့စိတ်ရှိဖို့လိုအပ်တာဖြစ်ပါတယ်မျက်နှာတာကဘာနဲ့တူတယ်လဲဆိုရင်ဒီနေ့ကျမတို့မျက်နှာတာကလေဒီနေ့လူအုပ်အများကြီးမှာတူတယောက်ကပဲရွေးချယ်ခံရတဲ့အရာဖြစ်တယ်မိတ်ဆွေကျမတို့လူတော်များများเนาะចောင်းနေ apply လုပ်ဘူးမှာပါအလုပ်တွေ apply လုပ်ဘူးမှာပါခဏခဏကို rejection ဖြစ်နေတယ်ဆိုရင်တော့ short ရှိတယ်ဟုတ်လားတချို့တွေလေအလုပ်တပြူးတာတစ်ထည့်ကမကြိုက်ဘူးအာဟိုကျောင်းတက်တာဖောင်တင်တာဟိုကကျောင်းကဆရာတွေကမကြိုက်ဘူးကိုယ့်ရဲ့တက်တာအဲမှာအဲ့လိုခဏခဏ reject ဖြစ်နေတယ်ဆိုရင်တော့တင်မျက်နှာတာနင်းနေပြီပြန်ဆက်ကပ်ဖို့လိုပြီအာအာမဲအာမဲတင်ရသပြောမယ်တထေးကျွန်တော်လာခတိုးပြီးလေတထေးအဲ့လိုဆိုရင်တော့ short ရှိတယ်ဟုတ်လားနော်အမလေးတထေးကိုယ်တိုင်ကတင်ကိုအမြဲတိုးပြီးချင်တဲ့စိတ်ရှိနေတယ်ဆိုရင်တော့တေချာပေါက်တင်မျက်နှာတာရှိနေတယ်Hallelujah. Amen. ဒီနေ့မျက်နှာတာဆိုတာကဘာလဲ?အများမှာတရားမှာတယောက်တထောင်မှာတယောက်အဲ့လိုလူကမျက်နှာတာဖြစ်တယ်။ကျမ်းစာထဲမှာအေးတတာကိုကျမတို့ကြည့်မယ်ဆိုမြင်ရတယ်။အေးတတာကနော်ပြောမယ်ဆိုရင်နော်ပြောမယ်ဆိုရင်မြင်းသမီးပေါ့နော်ဖြစ်လာမဲ့သူတွေခွင်းဖြစ်လာမဲ့သူတွေအများပဲ queue စီနေတာ။အဲ့ဒီကျမ်းစာကိုကျမလေ့လာတဲ့အခါမှာအေးတတာပဲမဟုတ်ရှင်ဘုရင်ဖြစ်ဖို့ရန်အတွက်ဒီနေ့အယောက်400ကျော်က interview ရတာဖြစ်တယ်။အယောက်400ကျော်နော်အမျိုးသမီးအလုံးဝအချောအလအလန်းလေးတွေ400ကျော်မှာအေးတာတယောက်ကပဲရွေးချယ်ခွင့်ရတယ်မိတ်ဆွေမျက်နှာတာဆိုတော့အဲ့ဒါဖြစ်တယ်လူအများမှာတယောက်ကပဲဦးစားပေးခွင့်ရဦးစားပေးခံရတာဖြစ်တယ်တထောင်မှာတယောက်တထောင်မှာတယောက်ဟာလေလုယာမျက်နှာတာဆိုတာကအများထဲမှာအုပ်စုထဲမှာတစုံတဦးကိုပဲရွေးချယ်ခံရတာမျက်နှာတာဖြစ်တယ်မိတ်ဆွေတင့်ဘွားမှာအဲ့လိုမျိုးကြုံဘူးလားမတည်ဘူးเนาะအာတိတ်တမကြောက်အောင်ရှိလားအာเนาะမိတ်ဆွေနဲနဲတဲ့ကျမတို့ဒီနေ့မှာဖယားတခင်ကတင့်ကိုပေးချင်တာဖြစ်တယ်တချို့တွေနိုင်ငံခြားမှာကျောင်းတက်တက်ဖို့ scholarship တွေလျှောက်တာအများပဲဒါပေမဲ့တယောက်နှစ်ယောက်ကပဲရွေးချယ်ခံရတာအဲ့ဒီလူတွေကဖယားမျက်နှာတာရှိနေလို့ဖြစ်တယ်အများတဲ့မှာရွေးချယ်ခံရပြီဆိုတာတင့်မျက်နှာတာရှိနေဖယားတင်တဲ့အတူရှိနေတာဖြစ်တယ်မိတ်ဆွေကြည့်ကြည့်ပါနော်မျက်နှာတာဆိုတာကလေကျမတို့ဝဲလို့ရတဲ့အရာမဟုတ်ဘူးနော်ပတ်စံနဲ့ပေးဝဲလို့ရလားခေါဆွဲစားချင်တယ်ရောပတ်စံဖီခေါဆွဲပြမဟုတ်ဘူးနော်မျက်နှာတာဆိုဝဲလို့မရအောင်ဖယားကပဲတင့်ကိုပေးလို့ရတာဖြစ်တယ်အာမင်ဒီရောက်ကိုကျမတို့သဘောပေါက်ဖို့လိုအပ်တာဖြစ်တယ်ဒီနေ့အများကိန်းထဲမှာပါတစုံတဦးကပဲရွေးချယ်ခွင့်ရတာမျက်နှာတာဖြစ်တယ်ပြီးတော့နောက်ထပ်ကျမပြောပြချင်တယ်မျက်နှာတာဆိုတာပါလေဆိုရင်မျက်နှာတာဆိုတာကဒီနေ့
သူတို့ရဲ့အတ္တတိုင်းမှာမျက်နှာသာရှိတဲ့သူကလေသူတို့လှုပ်ချင်တဲ့စိတ်ကူးတွေသူတို့လှုပ်ချင်တဲ့ idea တွေကိုမြန်မြန်ဆက်ဆက်လှုပ်ခွင့်ရတာဖြစ်တယ်။ကျမ်းစာထဲမှာကျမတို့နော်ကျမတို့နေဟမိကိုကြည့်ပါ။နေဟမိကမျက်နှာသာရှိတဲ့သူဖြစ်တယ်။နေဟမိကမျက်နှာသာဘလောက်ရှိလဲဆိုရင်ရှင်ဘရင်ကိုသူပီအတွက်သူကနော်တွားပြီးမှနော်မျိုးရိုးပြတ်နေတာကိုပြန်တိဆောက်ဖို့ရန်အတွက်သူအခွင့်တောင်းပန်တယ်။သူလျှောက်တဲ့အခါမှာရှင်ဘရင်ကပေးတာဖြစ်တယ်။အဲ့ဒါပေးတာမကဘူး तू ကပြောတယ်နော်နေဟမိကကျွန်တော်ရဲ့တိုင်းပြည်မှာနော်မြို့ရိုးပြိုတဲ့အရာတွေကိုပြန်လဲတိဆောက်ဖို့လိုအပ်တဲ့ပစ္စည်းတွေအားရှင်ဘင်စီတောင်းတယ်ရှင်ဘင်ကလိုက်လိုက်လဲလဲရဲ့ရဲ့ရော်ရော်ပေးတာဖြစ်တယ်မျက်နှာသာရှိလိုက်တင့်ကိုမုန်းတဲ့သူအောင်တင့်ကိုချစ်လာမယ်တင့်ကိုမကြိုက်တဲ့သူအောင်တင့်နောက်ကိုလိုက်တဲ့သူဖြစ်လာတယ်တင့်ကိုတိုက်တဘောမကြတော့မှတင့်ကိုချစ်ပြီးကပ်ဖားတဲ့လူတွေဖြစ်လာလိမ့်မယ်အာတချို့အားဆရာမလည်းကြားလိုက်တာဟုတ်လားမိတ်ဆွေမျက်နှာသာရှိလိုက်ပြောင်းလဲလာတယ်နော်မျက်နှာသာရှိလိုက်လေတင့်ရုပ်ကိုကြည့်တော့တာမဟုတ်ဘူးတင့်နဲ့တူဖျားရှိလာတော့ကိုလူတွေမြင်တဲ့အခါမှာတင့်နောက်လူတွေကလိုက်ချင်လာတာကြတာဖြစ်တယ်တင့်ကိုမုတ်တွေဝဲကျွေးချင်လာကြတာဖြစ်တယ်တင့်ကိုပေးရတာကိုချီနဲ့နေကြတာဖြစ်တယ်မိတ်ဆွေမျက်နှာသာရှိလိုက်ကြွာချားလာတာဖြစ်တယ်ဒါကြောင့်မျက်နှာသာကိုကျွန်တော်တက်တာထဲမှာလိုချင်တဲ့စိတ်ရှိဖို့လိုအပ်တာဖြစ်တယ်Hallelujah. Amen. ဒီနေ့မျက်နှာသာရှိတဲ့လူကအလုတ်ကိုလွယ်လွယ်ကူကူနဲ့လုံနိုင်ရတဲ့ခွင့်ဖျားခင်ပေးတာဖြစ်တယ်။မျက်နှာသာရှိလာတဲ့အခါမှာလေယနေ့တင်ဟာအာယုံစိုက်ချင်းခံရတယ်။မိစေတင်အာယုံစိုက်ချင်းခံရတယ်။တကယ်လို့တင်ရုပ်တာချိုးလို့မဟုတ်တင်အားတော်လို့မဟုတ်ယနေ့ဖျားက attract လုပ်ပေးတာဖြစ်တယ်။ဣဒရာကြည့်လိုက်လေဣဒရာကချိုးတဲ့လူအယောက်400ကျော်ရှိမှာပါ။ရှင်ဘီယန်စီဝင်တဲ့အခါမှာရှင်ဘီကတော်တော်လေးဘလို့မတ်မိလဲဒီလောက်များတဲ့မိန်းကလေးထဲမှာအဲ့ဒါကိုသဘောကျတာကျန်တဲ့လူအားလုံးကရှင်ဘီစီလာတဲ့အခါမှာလုံးဝအလန်း sexy post တွေလိုင်းလာမှာဟုတ်လားဟာလာမှာနော်ရှင်ဘီစီလာမှာဒါမဲ့လေ main ကလေးတွေအများကြီးပဲအဲ့ဒါမှမှယနေ့အဲ့ဒါကိုပါ तू ကသဘောကျတယ်ဆိုတာကြည့်ပါယနေ့ဖခင်ကလုတ်ပေးတာဖြစ်တယ်ယနေ့မိတ်ဆွေသင်ဟာလေယနေ့တင့်ရုပ်ရည်ကိုဖခင်ကရှိတာမဟုတ်ယနေ့ဖခင်ကမျက်နှာတော် तू ပေးချင်တဲ့လူပေးတာဖြစ်တယ်အဲ့ခါမှာဖြစ်လဲဘေဒူနာမှာပဲတော်တော်ဘေနာမှာပဲတော်တော်တင့်ကိုလူတွေကလိုချင်ကြတာဖြစ်တယ်တင့်ကိုလူတွေကလိုချင်လာတာဖြစ်တယ်တင်အလုတ်သွားပြူတယ်စမပြူတယ်လူအင်တာဗျူးတယ်လူ900လောက်ရှိမှာပါယနေ့တင့်ကိုပဲသူတို့ကလိုချင်တာမျက်နှာတာဆိုရတာဖြစ်တယ်အာမင်ယနေ့ကျွန်မပြောပြချင်တယ်မျက်နှာတာရှိလာယနေ့လူတွေအာယုံစိုက်ချင်းခံရတာဖြစ်တယ်တရားဟောချက်တွေအများကြီးပဲတင့်တရားဟောချက်မှာယူနာထောင်ချင်လာကြမယ်တမင်းနာရှိလာချိန်မှာအဘေဟုံးစက်တဲ့ရမလားအားဆရာဘေဟုံးစက်မှာဖဆရာဘေဟုံးစက်မှာအဲလိုဖြစ်လာမယ်မြန်နာရှိလာတဲ့အခါမှာလေအဲ့ဒီလူနစီပဲတွားချင်လာတာအဲ့ဒီဟုံးစက်ပဲတတ်ချင်လာတာမိတ်ဆွေကြီးမြန်နာရှိလာတဲ့အခါမှာလူတွေကတင့်ကိုပဲအာယုံဆိုင်လာတာအာဘေဘုရားစီယနေ့တင့်မျက်နှာတာကိုလိုအပ်တယ်ဘယ်နှယောက်လိုအပ်လဲလို့ကိုကိုမြင်လားအာဟာလေလုယာအာမင်ယနေ့မျက်နှာသာရှိလာတဲ့အခါမှာလူတွေကတင့်ကိုအာယုံဆိုင်ချင်းခံရတာဖြစ်တယ်မိတ်ဆွေကျမတို့တသက်တာမျက်နှာသာတအားလိုအပ်တာဖြစ်တယ်နောက်တစ်ခုကျမပြောပြချင်တယ်မျက်နှာသာရှိလာတဲ့အခါမှာလေယနေ့ကျမနော်နဲ့နေတဲ့အရာကို तू ကတိခွင့်အမြဲတမ်းရှိတယ်ကျန်းစာထဲမှာမျက်နှာသာရတဲ့သူကဖခင်ရဲ့နဲ့နေတဲ့အရာကိုတိခွင့်ရှိတယ်ကျမတို့တသက်တာမှာဖခင်ရဲ့နဲ့နေတဲ့အရာကိုသိလားသိမသိဘူးဟုတ်လားတိတ်မတည်ဘူးကျန်းစာထဲမှာကြည့်လိုက်နဲ့နေတဲ့အရာကိုတီခွင့်ရတာဖျားမျက်လက်တာဖြစ်တယ်ကျန်းစာထဲမှာကျမတို့ယောဟန်ကိုကြည့်မယ်ဆိုရင် तू ဟာဗျာဒိတ်ကျန်းစာကိုရေးတယ်ပြောမယ်ဆိုရင်လာမယ့်အနာဂတ်မှာဖြစ်လာရမယ့်အရာကို तू တီခွင့်ရတာဘာလဲဆိုရင်ဒီနေ့ तू ဟာ favorite one ဖျားရဲ့ favorite one ဖြစ်နေလို့ဖြစ်တယ်ဖျားရဲ့မျက်လက်တာ तू တတ်တာမှာခံစားရလို့ဖြစ်တယ်မိတ်ဆွေတင်လဲအဲ့လိုမျိုးဖြစ်ဖို့ရန်အတွက်ဖျားတကယ်အလိုရှိတာဖြစ်တယ်ဒီမှာပါဝင်တဲ့သူတွေ live မှာကြည့်နေလို့ဖရားတခင်ရဲ့ favorite one ဖြစ်ပါစေ။ကိုကိုပြောငါဖရားရဲ့ favorite one ဖြစ်တယ်။ဟာအဲ့လိုပုံစံနဲ့တော့เนาะရေမခုံဘူး။အားရပါရပြောရအောင်။ငါဖရားရဲ့ favorite one ဖြစ်တယ်။ hallelujah အာမင်။အာမင်။ကိုကိုပြောငါဖရားရဲ့ favorite one ဖြစ်တယ်။ဖရားရဲ့အသေးဆုံးကတင်ဖြစ်တယ်။ဖယားရဲ့စိတ်ထဲမှာကျင်းနဲ့အားရရဖယားချစ်တဲ့သူကတင်ဖြစ်တယ်။ယနေ့တင်ဟာဖယားရဲ့အကြိုက်ဆုံးတော့သူဖြစ်တယ်။အာမင်။ယနေ့မျက်နှာသာခံစားရတဲ့ကျွန်တော်ဖယားတင်နဲ့ပဲလှုပ်လှုပ်ချင်လာတော့တယ်။ဘာမဆိုတင်ကိုပဲပြောပြချင်တယ်။အသွင်းကိစ္စတွေတင်သိခွင့်ရှိတယ်။
ဟာဘယ်နည်းအောင်လို့တည်ချင်လဲဖခင်ရဲ့အတွင်းကိစ္စတယ်ဝေါဟာလေလုယာအာမင်မျက်နှာသာရှိလာတဲ့အခါမှာဖခင်ကအနာဂတ်မှာလုံမဲ့အရာတွေအခုကာလမှာလုံမဲ့အရာတွေယနေ့ဖခင်ကတင့်ကိုပြောပြမှာဖြစ်တယ်အိမ်မက်အဖေဖခင်တခင်ပြောပြလိမ့်မယ်ဖခင်ကတင့်ကိုဖုန်းဆက်ပြီးတကူတကပြောပြလိမ့်မယ်ဟာလေလုယာအာမင်ယနေ့ကျမဟိုတည့်ရက်ကနော်ကျမအိတ်နေရအရင်ထူးဆန်းတယ်ကျမအိတ်နေတဲ့အချိန်မှာကျမရဲ့ဖုန်းထဲမှာအရင်ထူးဆန်းတယ်ကျမစာရီရေးတာဟုတ်နော်စာရီတောက်ပြီးတောက်ကျမရေးတဲ့အရေးလုပ်တယ်လုပ်တယ်ဆိုတော့အရင်ထူးဆန်းတာကအိမ်မက်ထဲမှာလေကျမကိုစာပြမယ်ဆိုပြီးသူ့ရဲ့စိတ်ထဲမှာရှိတဲ့အရာတွေပြန်လာတာကျမအကုန်တွေးတယ်ကျမတော့မရှော့ရတော့ဟာသူဆုံးတောက်ကစာပြမယ်အရာတွေအားလုံးသူ့စိတ်ထဲမှာရှိတဲ့အရာအားလုံးကျမကစာဖတ်နေရတာဖြစ်တယ်ဖခင်ကတိခွင့်ပေးမှာဖြစ်တယ်ဟာလေလုယာဖခင်ရဲ့ favorite one ဖြစ်လာရင်တင်ရင်ဘက်ထဲမှာရှိတဲ့ຢာတွေအားလုံးဖခင်တဆုံတယောက်အကုန်ပြန်ပြောတာအကုန်ပြန်သိခွင့်ရတယ်ကျမရင်သူစကျမအိမ်မှာကျမစာပြန်ထားတဲ့အရာအများအဲ့ဒီမှာပါသူတို့တွေစိတ်ထဲမှာရှိတဲ့စာတွေအားလုံးရေးလာတာကျမစာဖတ်ရတယ်ကျမတည်ရလေဒီတယောက်ကဘာပြန်မလဲဆိုသူစိတ်ထဲမှာဘာရှိကျမစာဖတ်ပြီးသွားရင်မိတ်ဆွေဖခင်ကလေနတ်နေတဲ့အရာတိခွင့်ပေးတာဖြစ်တယ်တဲ့ဖခင်ရဲ့ favorite one ဖြစ်လာရင်ဖခင်ရဲ့ favor တင်ပေါ်တက်ရောက်လာရင်ဒီနေ့နဲ့နဲ့တဲ့အရာကိုတင်တီးခွင့်ရမှာဖြစ်တယ်။အနာဂတ်နဲ့ဆိုင်တဲ့အရာကိုတင်တီးခွင့်ရမှာဖြစ်တယ်။မိတ်ဆွေဖခင်ကတင့်ကိုအဲ့လိုမျိုးလူဖြစ်စေချင်တာ။သူ့အထဲမှာသူ့ရဲ့သူ့ရဲ့ယင်ဘက်ထဲမှာရှိတဲ့စကားတွေသူ့နှလုံးသားထဲမှာရှိတဲ့အရာကိုတင့်ကိုမျှဝေချင်တယ်။အဲ့ဒါကိုလက်ခံဖို့ရတဲ့ဒီနေ့တရားဖခင်ရဲ့မျက်စိကြတဲ့သူဖခင်တကယ်အာယုံဆိုင်ချင်းခံရတဲ့ဖြစ်ဖို့ဖခင်လိုရှိတာဖြစ်တယ်။Hallelujah. Amen. နဲ့နေတဲ့ရောက်ကိုလူတွေရှောက်မပြောဘူး။ဖခင်ကသူ့ရဲ့ no favorite one ဟုတ်လား favor ရှိတဲ့သူပဲဖခင်ကပြောတာဖြစ်တယ်။ Hallelujah. Amen. ဒါကြောင့်မိတ်ဆွေမျက်နှာတာကျွန်တော်ဘဝမှာရှိဖို့ရအတွက်ဖခင်အလိုရှိတာဖြစ်ပါတယ်။နောက်ထပ်ကျွန်တော်ထပ်ပြောပြချင်တယ်။မျက်နှာတာကဘာလဲဆိုရင်ဒီနေ့ကျွန်တော်တို့အသက်တာအแทမှာဒီနေ့အမားလုံးမိတောင်မှလေနမိတ်လက္ခဏာဖြစ်သွားတယ်။ကျွန်တော်တို့ဘဝမှာလေတခါကကျွန်တော်တို့မထင်မနဲ့လှုပ်လိုက်တဲ့အမားတွေကသင်သူကကောင်းကြီးအောင်ဖြစ်လာနိုင်တယ်။မျက်နှာသာရှိတဲ့အခါမှာယနေ့မျက်နှာသာရှိတဲ့အခါမှာအမားလုံးမိတော်မှာအဲ့ဒါကောင်းကြီးပြန်ဖြစ်နေတာဖြစ်တယ်။ကျွန်တော်ဘဝမှာကြုံမှုမှာပါကျွန်တော်ဘဝထဲမှာကြုံမှုမှာတစ်ခါခါမတော်တဆလှုပ်ခဲ့တဲ့အရာတွေကနမိတ်လက္ခဏာဖြစ်နေတာဖြစ်တယ်။မတော်တဆပြောလိုက်တဲ့အခါလူတွေအတွက်အသက်ဖြစ်နေတာဖြစ်တယ်။ဖခင်ရခင်ကအပြောင်းလဲလှုပ်ပေးတာဖြစ်ပါတယ်။ Hallelujah. Amen. ယနေ့မျက်နှာသာရှိလာတဲ့အခါမှာလေယနေ့ရန်သူတွေစီကနေပင်နေယနေ့လွယ်လွယ်ကူကူနဲ့အဥ္စာတွေကိုရရတဲ့ခွင့်ဖခင်ပေးတာဖြစ်တယ်။ကျမ်းစာထဲမှာကျမတို့ကြည့်မယ်ဆိုရင်ယနေ့မောရှေနော်မောရှေဣသရေလလူမျိုးတွေကိုခေါ်ပြီးမှနော်အဂရုပြန်နဲ့ထွက်တဲ့အခါမှာဖခင်တခင်ကပြောတယ်ငါဒီလူတွေကိုဣသရေလလူမျိုးတွေငါချစ်တဲ့အတွက်ကြောင့်မလို့တဲ့သူတို့ထွက်လာတဲ့အခါမှာဒီလိုပဲထွက်လို့မရအောင်ရွှေတစားငွေတစားအဝတ်တစားတွေနဲ့ထွက်ရမယ်တဲ့ယန်သူတွေစီကနေပြီးမှအောက်စာတွေကိုလွယ်လွယ်ကူကူရဖွဲ့တယ်ဖခင်တခင်ကအဲ့ဒီအဂရုလူတွေရဲ့စိတ်နှလုံးကိုဖခင်တခင်ကပြောင်းလဲပေးတာဖြစ်တယ်တဲ့ဟာမျက်နှာသာရှိလာတဲ့အခါမှာယန်တူရဲ့အဥ္စာကိုလွယ်လွယ်ကူကူနဲ့ရတဲ့ခွင့်ဖျားခင်ပေးတာဖြစ်တယ်။ဟာလေလုယာအာမင်။ယနေ့မိတ်ဆွေယနေ့တေသနာမှာမျက်နှာသာရှိလာတဲ့အခါမှာလူရဲ့စိတ်နှလုံးကတိတ်ပမာယိုဖိတ်လာတာဖြစ်တယ်။ကျွန်တော်တို့အဲမှာကြုံမှုမှာပါ။တခါခါလေးဒီစီယာဒီစီယာမတွေကိုကျွန်တော်အယံပေးချင်တာဘာကြောင့်လဲ။အဲ့လူကမျက်နှာသာရှိနေလို့တဲ့အထဲမှာယိုဖိတ်တဲ့စိတ်ဖျားခင်ကလောက်တာ။ကြုံမှုလား။ကြုံမှုတယ်ကျမပြောပြချင်တယ်အဲ့ဒါကဖခင်တခင်ကအဲ့ဒီလူပေါ်မှာဖခင်မျက်နှာတာထားထားမှန်းဖခင်တခင်ကတင့်ကိုတီးစေချင်တာဖြစ်တယ်ဖခင်တခင်အဲ့လူတွေကိုဖခင်တခင်မျက်နှာတာပေးထားတာဖြစ်တယ်ဟာလေလုယာအာမင်ယနေ့မျက်နှာတာရှိလာတဲ့အခါမှာယနေ့သူဟာလေထူးဆန်းတဲ့အလုပ်တွေကိုသူလုပ်လာတာဖြစ်ပါတယ်မျက်နှာတာရှိလာတဲ့အခါမှာယနေ့သူဟာတာမန်အလုပ်တွေပဲလုပ်တဲ့သူမဟုတ်ထူးခြားတဲ့အလုပ်တွေကိုသူလုပ်လာတာဖြစ်တယ်မိတ်ဆွေဒီနေ့တင်းနဲ့ကျမတို့တားထဲမှာမျက်နှာသာရှိလာပြီဆိုရင်တမယိုးကြအလုပ်တွေပဲလုပ်တော့တာမဟုတ်သူ့ထဲမှာဖခင်ခင်က creative idea တွေပေးလာတာဖြစ်တယ်အဲ့ဒီအရာကို तू ကလုပ်တော့တာဖြစ်တယ်ဒါကြောင့်မိတ်ဆွေမျက်နှာတာဟာကျမတို့ဘဝအတွက်အရန်အရေးကြီးတာဖြစ်ပါတယ်မျက်နှာသာရှိလာတဲ့အခါမှာယနေ့ကျမတို့တားထဲမှာနောက်ချက်ပါလဲဆိုရင်ယနေ့ဖခင်ရဲ့တဘာဝလုံးကြွယ်ကချင်းခံစားရတာဖြစ်တယ်မိတ်ဆွေတင့်ကိုတင်စူးစမ်းပြီးကြွယ်ကလို့မရအောင်နော်ဖယားရဲ့တော့ပြောမယ်ဆိုရင်မျက်နှာတာရှိလာတဲ့အခါမှာဖယားတကယ်တဘာဝလုံးကြွယ်ကာတာဖြစ်တယ်။အဲ့ဒါ PK ရက်ကတော့ကျွန်တော်တို့ဗုဒ္ဓဟူးနေ့ညကကျွန်တော်တို့ပွဲလုပ်တယ်။နော်ကျွန်တော်မန်ကျုံးမှာအင်္ဂလိပ်ပွဲလုပ်ပြီးမှပြန်လာတဲ့ခဏနီးပဲရဲလာစစ်တယ်။
နော်ရေးလာစစ်တယ်နော်တခါလေးတတိခံလိုက်မယ်ရေးလာစစ်တဲ့အခါမှာကျမတို့ကားနဲ့ဟိုဘက်ကကားနှစ်ကားဗန်ကားနှစ်ကားနော်ကျမတို့ကားမှာလည်းအမှန်ကန်နေနှစ်ယောက်တော့မရှိဘူးဟုတ်လားတနေ့ကားတွေဆို၅ယောက်တော့ဘာမရှိဘူးကော်ဆောင်နေဟုတ်လားနော်ကော်ဆောင်နေအဲ့နဲ့ကျမကဒီဘက်ကားမှာရေးစစ်တဲ့အခါမှာကျမဖုန်းဆက်တယ်ဟိုဘက်ကောင်းအပေါ်မြင်တက်ကြနော်အပေါ်မြင်တက်ကြကောဆောင်နေများလဲဆိုအပေါ်မြန်တက်ကြတော့သူတို့ကလည်းဖိလဲမတိမတာလမ်းလျှောက်ပြီးတက်သွားတယ်ဟုတ်လားရေးကျမတို့စစ်တယ်ကြီးစုတော့ပဲဖယားကလေမြေတရာရှိတဲ့လူနဲ့တူဖယားကွယ်ကာတာဖြစ်တယ်အဲ့ဒီရဲတွေအရန်ထူးဆန်းနေခင်ရန်နဲ့မတူအရန်နှူးညံ့နေဟာလေလုယာလက်ခုပ်တရားဖယားတခင်ကိုကြီးစုတော့ချီးမောင်းရအောင်ဟာလေလုယာအာမင်ရဲတွေကလေနှူးနှူးညံ့ညံ့ဘယ်နှယောက်ရှိလဲအထက်ထိဝင်မစစ်ဘူးနော်ကျမတို့ပြောတဲ့အရာပဲသူကယုံပေးတယ်သီးလားယုံပေးတယ်တကယ်ဆိုရင်တည့်ရမလားတချို့ရဲရဆိုအကုန်ဆင်းအကုန်ဆင်းအကုန်ဆင်းအဲ့လိုမျိုးပေါ့နော်ကျန်ကျန်နဲ့ကျမတို့ကြားရလိမ့်မယ်လို့ပြောကောင်းကောင်းမုံပြောတယ်ကောင်းကောင်းမုံမေးတယ်ဟိုဘက်ကောက်လည်းမေးဟိုဘက်ကမှကျမတို့ခုနှစ်ယောက်ရှိရင်ငါးယောက်ကပေါ်တက်သွားပြီနေရအမှန်ကန်ဆိုတော့အောက်မှာရှိနေဟုတ်လားအဲ့ဆိုတော့ဟာနော်ဖျားတကယ်ဘလောက်တော့မှဖျားကွယ်ကပေးလဲဆိုကျမတို့ကောင်းကောင်းမုံပြောပြတဲ့ခါမှာရဲရယုံပြီး okay okay ဆိုပြီးကျမတို့ကိုလွတ်လိုက်တာဖြစ်တယ်တကယ်လည်းပြောကျမတို့ကားမှလည်းမမှန်ကန်ဟိုပါပေါ့နော်အထောက်ထားတေချာမရှိရလို့ရှိတယ်ဟိုဘက်ကားဆိုပိုဆိုးသေးတယ်ကျမတို့ကပြန်တဲ့အခါမှာဤပိုးဖွဲ့တစ်ဖွဲ့ပြန်တယ် KM ဖွဲ့တစ်ဖွဲ့ပြန်တာဟုတ်ဒါပေမဲ့ဖယားမျက်နှာရာရှိတဲ့အခါမှာဖယားကွယ်ကာခြင်းထူးခံစားရတယ်တင်းလဲကြုံမှုမှာပါ hallelujah amen တင်းဘဝမှာယနေ့ဖယားကွယ်ကာခြင်းအထူးခံစားဖို့ဆိုတာဖယားရဲ့မျက်နှာသာရှိဖို့လိုအပ်တယ် hallelujah amen အဲ့ခါမှာကျမတို့ကလွတ်မြောက်သွားတာဖြစ်တယ်ကျမတို့လည်းသွားရောဟိုဘက်ကားကိုပြန်ပြီးခေါ်တယ်အော်နေစင်ခဲ့တော့နော်ပြန်ကြတော့နော်ရဲတွေလည်းပြန်သွားပြီဟာလေလုယာအာမင်မိတ်ဆွေပြောပြခြင်းဖျားရဲ့နော်ပြောမယ်ဆိုရင်မျက်နှာတာခံစားရတဲ့သူဖျားတကယ်အမြဲတမ်းကြွယ်ကာပေးတာဖြစ်တယ်မိတ်ဆွေဒါကြောင့်ဒီနေ့တင်တဲ့ကျွန်တော်တို့တတတာထဲမှာဖျားရဲ့မျက်နှာတာကိုယနေ့ကျွန်တော်တို့တတတာထဲမှာဆာငတ်ဖို့လိုအပ်တယ်ဒီရောက်ကိုလိုချင်တဲ့စိတ်ရှိဖို့လိုအပ်တာဖြစ်ပါတယ်ဟာလေလုယာအာမင်မျက်နှာတာကကျွန်တော်တို့အသက်တာထဲမှာဝယ်လို့မရတဲ့အရာဖြစ်တယ်ဖျားတခင်ကိုယ်တိုင်ကပေးတဲ့အရာဖြစ်တယ်ဘယ်နှယောက်လိုချင်လဲ။ဟာအလုံးလိုချင်တယ်။ဟာလေလုယာအာမင်။ဒါဆိုရင်မျက်နှာတာရဖို့ရန်အတွက်ရရမဲ့နီလန်ခုနှစ်ခုကိုကျွန်မပြောမယ်။အခုမှစရနာနော်။တရားဟောတာ။နော်။ဟာလေလုယာအာမင်။ Okay ယနေ့ကျွန်မတို့အလုံးမဲ့တက်ချွတ်သေးရဲ့မလား။တက်ချွတ်ပါဘူး။ဟာဟာလေလုယာအာမင်။ Okay ပထမဦးဆုံးယနေ့ဖယားကမျက်နှာတာရဖို့ရန်အတွက်ယနေ့ကျွန်တော်တို့နံပါတ်1အချက်နေတဲ့ဘာရှိဖို့လိုအပ်လဲဆိုဖယားကမျက်နှာတာကိုကျွန်တော်တို့လိုချင်နေဆိုရင်ဘလို့နီးလန်းနဲ့ရယူနိုင်မလဲ။ယနေ့ဘလို့မျိုးပုံစံဟာဖယားကမျက်နှာတာပေးဖို့ရန်အတွက်ယနေ့နီးလန်းလဲဆိုတာယနေ့ပထမဦးဆုံးကတော့ယူတည်သက်တော်သူဖြစ်တယ်။ပြောကြည့်အောင်ငါဖယားကိုယူတည်မယ်။ hallelujah အာမင်မိတ်ဆွေပထမဦးဆုံးတည်တရာချက်မှာမျက်နှာတာလိုချင်တယ်ဆိုရင်ဒီနေ့တင်မျက်နှာတာရှိတဲ့သူဖယားခင်ဗိတ်တိတ်ထားတဲ့သူဖယားခင်ရွေးချယ်ထားတဲ့သူအဲ့ဒီလူတွေကိုယိုတည်တတ်ဖို့လိုအပ်တယ်။ဂုံပြတ်တတ်ဖို့လိုအပ်တယ်။မိတ်ဆွေမျက်နှာတာလေသူ့အနေနဲ့သူအကောင်းကြီးကနေကြာလာတာမဟုတ်။မျက်နှာတာရှိတဲ့လူတွေကိုကျမတို့အမြဲတမ်း connect လုပ်တတ်ဖို့လိုအပ်တယ်။အဲ့လိုလူတွေကိုကျမတို့ honor လုပ်တတ်ဖို့လိုအပ်တယ်။ကျမ်းစာထဲမှာကျမတို့ဘုရားအကြောင်းကိုကြည့်မယ်လဲဆိုရင်ကျမတို့အာဗြဟံကိုကြည့်ပါဖယားတခင်ကအာဗြဟံကိုရွေးချယ်ထားတယ်သူ့ကိုမျက်နှာတာပေးထားတယ်အာဗြဟံအပြည့်ဘသူကကောင်းချီးရတယ်ဆိုရင်လောတာကကောင်းချီးရတာဟုတ်လားဟုတ်လားဟုတ်တယ်ဒီနေ့အာဗြဟံကကောင်းချီးရှိရသူဖြစ်တယ်မျက်နှာတာရှိရသူဖြစ်တယ်အဲ့ခါမှာလောတာကဘာဖြစ်လဲအာဗြဟံနောက်လာရင်လာရင်လာရင်နဲ့ကောင်းချီးတွေမများတော့လားများလာတယ်တဖြည်းဖြည်းများများများလာတဲ့အခါမှာဒီနေ့အာဗြဟံကျုံနဲ့လောတာကျုံယံဖြစ်တယ်။ယံဖြစ်တဲ့အခါမှာလောတာကဘာပြောလဲဆိုတော့ဟလာယံဖြစ်တယ်ဆိုတော့နော်အာဗြဟံနဲ့သူတိတ်အစင်မပြေတော့အစင်မပြေတဲ့အခါမှာ तू ကဘာလုပ်လဲဆိုတော့ तू ကဘာလုပ်လဲဆိုတော့နော်အာဗြဟံကလည်းမကောင်းဘူးဆိုတော့ तू ကပြောလေငါ तू နင့်ကျုံနဲ့ငါကျုံနဲ့ယံဖြစ်တယ်အစင်မပြေနင့်ဆိုင်တဲ့ပြီကိုရွေးပါဆိုပြီးအဲ့လိုပြောတယ်။တကယ်တမ်းပြောရင်လောတာကပြောရမှာလေနော်ဦးလေးကိုပြောရမှာပေါ့နော် तू နော်အာဗြဟံကိုပြောပါsorry ba no chuno lu ri ko chuno song ma lai ba me a lo naw ma phit se ya bu lo tu wa a lo myo lou ya ma da mae tu wa ba pya okay le de ya ba le de to thon ne gomora chuno yui me de ta ka de lan khwe twa la phit de lan khwe twa de ka ma kaung ji thai ya de la so yin long wa ma ya daw phit de to thon ne gomora ma lo ta twa bi ma mait da so yin twa ni de ka ma to thon ne gomora phaya kin phyet si de niya phit ni de d
ီနေရာမှာကျွန်မဘာကိုပြောလဲနံပါတ်1ကျွန်မတို့တရားထဲမှာယနေ့မျက်နှာဒါလိုချင်နေဆိုရင်ဖယားခင်ဗိတ်တိတ်ထားတယ်လို့ဖယားခင်ရွေးထားတယ်သူအဲ့လိုလူနဲ့ကျွန်မတို့အမြဲတမ်း connect လုပ်ဖို့လိုအပ်တယ်အဲ့လိုတွေကိုကျွန်မတို့အမြဲတမ်းဂုံပြတ်တတ်ဖို့လိုအပ်တာဖြစ်တယ် honor လောက်တတ်ဖို့လိုအပ်တာဖြစ်ပါတယ်မေဆွေကျမတို့တတားထဲမှာဖယားလူတွေဖယားခင်ဗိတ်တိတ်ထားတဲ့သူတွေယနေ့အဲ့လိုလူကိုကျမတို့ connect မလုပ်တတ်ဘူးယနေ့ဂုံမပြုတ်တတ်ဘူးယနေ့ရိုတေချင်မရှိဘူးဆိုရင်ယနေ့တင်တာဘရောအကောင့်ချင်မရအောင်ရိုတေဖို့လိုအပ်တယ်ဂုံပြုတ်တတ်ဖို့လိုအပ်တယ်တချို့ကနော်ဟာသူလဲသူပဲငါလဲငါပဲမေဆွေသွားမပြိုင်နဲ့နော်ပခုံးချင်းသွားမရှင်နဲ့ရှော့ရှိရယ်မတူဘူးဖြစ်တယ်မေဆွေကျမတို့ဘာလုပ်ရမလဲဖယားခင်ဗိတ်တိတ်ထားတဲ့သူဖယားခင်ယူရေးထားတဲ့လူနဲ့သွားပြီး connect တတ်ဖို့လိုအပ်တာဖြစ်တယ်။တမကျွန်မတို့သွားပြီးမှမေဆွေဖွဲ့တတ်ဖို့လိုအပ်တာဖြစ်တယ်။အဲ့ဒါမှကျွန်မတို့တရမှာစီစဉ်မှာဖြစ်တယ်။ကျွန်မတို့သွားပြီးမှနော်သွားပြီးမှပခုံးချင်းသက်ရှင်။သွားပြီးစကားသွားများတယ်ဆိုမေဆွေယနေ့သင်ဟာကောင်းချီးရမှာမဟုတ်အမင်္ဂလာပဲရသွားလိမ့်မယ်။ဒါကြောင့်ကျွန်မတို့ဘာလုပ်ရမလဲပါနဲ့ဖို့လိုအပ်တယ်။ဘေးရလို့ပြမင်းပါနဲ့ဖို့လိုအပ်တယ်။ hallelujah အာမင်မိတ်ဆွေယနေ့ပါနေဖို့လိုအပ်တာဖြစ်ပါတယ်အာမင်ကျမ်းစာထဲမှာကြည့်ကြည့်လိုက်ရူတာရူတာဆိုတဲ့အမျိုးသမီးကတပါးအမျိုးသမီးဖြစ်တယ်ဒါပေမဲ့သူ့ရဲ့နော်ပြောမယ်ဆိုရင်ရူတာနဲ့နောမီကပြောမယ်ဆိုမုတ်ဆိုမနှစ်ယောက်စလုံးပဲဟုတ်လားမုတ်ဆိုမပဲဘာဖြစ်ဆိုယောက်ျားနှစ်ယောက်စလုံးတည်သွားပြီလေဟုတ်တယ်မလားအဲ့ဆိုတော့ဘာဖြစ်လဲယနေ့ရူတာဆိုတဲ့အမျိုးသမီးတပါးအမျိုးသမီးဖြစ်နေပေမဲ့လေ तू ကဘာဖြစ်လဲသူ့ရဲ့နော်ပြောမယ်ဆိုနောမီကိုကိုရဲ့ဖယားနောက်ကိုသူလိုက်တယ်ပြီးတော့သူ့ရဲ့ဒီအမေအိုကိုပြုစုတယ်စဉ်းစားကြည့်လူကြီးတယောက်ကိုပြုစုဆိုလွယ်တာထင်လားလွယ်မဲ့ထင်လားလွယ်မဲ့ထင်လားအမေအိုတယောက်ကိုပြုစုတယ်ဆိုတာလွယ်မဲ့ထင်လားဟာမလေးအမေအိုရပချုပချုပချုနဲ့သူဖြစ်ချင်တာပဲတခါလေးပြောနေတာအာဆရာအောင်နေတကုံကြီးနေရနော်ပြုစုဘူးလားမသိဘူးစဉ်းစားကြည့်ဒီမှာချွေးမတွေနော်မမမတမတ်တွေနော်ရှိရလူလည်းရှိမှာပါအာတချို့တွေကတော့ကိုယ့်အဖေမေတွေနော်ပြုစုရလူရှိမှာပါဟာတခါဆိုအမေရစကားများတယ်ကွာဟုတ်လားကျမတို့ပြောတတ်တယ်မဟုတ်လားဟာအဖေစကားရများတယ်ကွာဟုတ်လားအာအဖိုးလားပချို့ပချို့သူပြောချင်တာပဲပြောနေမလွယ်ဘူးနော်လုံးဝမလွယ်ဘူးဒါမဲ့ကြည့်ရူတာကဘာဖြစ်လဲရူတာဘာဖြစ်လဲနောမီကိုကိုရဲ့ဖယားကိုသူရတဲ့ခါမှာဖယားနောက်ကိုသူလိုက်တယ်ပြီးတော့အမေအိုကိုသူပြုစုတယ်နောက်ဆုံးမှာအမေဟိုကသူ့အချံပေးတယ်ငါသမီးဘောစာနောက်ကိုသွားအဲအခွင့်အရေးတွေပေးနေတာဘောစာနောက်ကိုလိုက်ဘောစာချံမှာသွားစပါကောက်ဟုတ်လားပြင်းစပြင်းစစ်စစ်နေဘောစာနာသွားကြည့်ဘသူကနေချာနဲ့ကောင်းကြီးပေးလိုက်တာလဲနော်မီဖြစ်တယ်မိတ်ဆွေမျက်နှာဒါဘယ်ကနေလာလဲဖယားနောက်ကိုတင်လိုက်တဲ့အခါမှာယနေ့တင်တိတ်တိတ်ချာလိုက်တတ်ဖို့လိုအပ်တယ်ယနေ့တင်ပေးရတဲ့အဖိုးကားရှိတာဖြစ်တယ်Hallelujah. ဒါကြောင့်ဒီမှာရှင့်ညီကိုမအားပေးခြင်းနဲ့ယနေ့တဲ့တတာအထဲမှာမျက်နှာဒါလိုချင်နေဆိုရင်ယနေ့သင်ဟာဖယားလူတွေဖယားတခင်ကောင်းချီးပေးထားတဲ့လူတွေဖယားတခင်ယွေးထားတဲ့လူတွေအဲ့ဒီလူကိုဂုံပြတ်တတ်ဖို့လိုအပ်တယ်။အဲ့ဒီလူတွေကိုယနေ့သင်ဟာယနေ့ဘာလို့ရမဆို honor လုပ်တတ်ဖို့လိုအပ်တယ်။လေးစားတတ်ဖို့လိုအပ်တယ်။အဲ့ဒီလူတွေကိုတင်ထောက်ပံ့ပေးဖို့လိုအပ်တယ်။အဲ့ဒါခါမှာသင်ပေါ်မှာကောင်းချီးစီစဉ်လာမှာဖြစ်တယ်။အစတော့နော်ယောက်ျားတေးပြီဆိုပြီးသူများတွေရဲ့မထိမမင်ပြုတ်ချင်းခံရတဲ့အမျိုးသမီးပါ။ဒါပေမဲ့အဆုံးတက်မှာဘောစားရဲ့အမျိုးသမီးဖြစ်လာတဲ့အခါမှာတမျိုးလုံးကသူ့ကိုပြန်ပြီးမှလေးစားအားကျတဲ့အမျိုးသမီးဖြစ်လာတယ်။ဝေါဟာလေလုယာအာမင်။မျက်နှာတာသူ့ပေါ်မှာစီစဉ်လာတာဖြစ်တယ်။ဘာကြောင့်လဲ?ဖယားလူတွေနဲ့ connect လုပ်လို့ဖြစ်တယ်။ဖယားရွေးချယ်ထားတဲ့လူတွေနဲ့ connect လုပ်လို့ဖြစ်တယ်။ဒီနေ့ကြည့်ပါ။သူအာဗြဟံသူလောတာလောတာကတော်ဆက်တယ်နော်။တကယ်ဆိုတော်ဆက်တာ तू ကရထိုက်တာလေ။တော်ဆက်ပေမဲ့အော်နာမလောက်တက်တဲ့အခါမှာအမင်ကဖြစ်သွားတယ်။ရူတာကတော့မတော်ဆက်ဘူး။ဒါပေမဲ့ဖြစ်လဲသူကိုယ်နဲ့တော့ connect လုပ်တဲ့အခါမှာသူဘာဖြစ်လဲ?ကောင်းချီးခံစားရတယ်။ယေရှုကိုမွေးတဲ့ဆွေယေရှုရဲ့ဆွေတော်စင်မျိုးတော်ဆက်ထဲမှာလည်းပါခွင့်ရလာတာဖြစ်တယ်။ဒါကြောင့်မိတ်ဆွေဒီကနေ့ကျွန်မတင့်ကိုလျှော့ဝှက်ချက်ကိုပေးချင်တယ်။မျက်နှာတာတင်လို့ချင်တယ်ဆိုရင်မိတ်ဆွေနံပါတ်၁ဖယားရွေးထားတဲ့သူဖယားကံဗိတ်တိတ်ထားတဲ့သူဂုံပြတ်ဖို့လိုအပ်တယ်။အော်နာလို့တက်ဖို့လိုအပ်တယ်။မြင်တက်ဖို့လိုအပ်တယ်။သင်ပဝဲချင်းမှာဘသူဖျားပိတ်တယ်လဲကြည့်ပါ။အဲ့လူတွေအော်နာလို့ပါ။အဲ့လူတွေကိုဂုံပြုတ်ပါ။အဲ့လူတွေကိုယနေ့သင်အော်နာလို့ပါ။ highly respect ထားပါ။သင်ပေါ်မှာလည်းဖျားရဲ့မျက်နှာတာ highly ယနေ့အော်ယနေ့ဖျားတကယ်ကောင်းချီးပေးခြင်းခံစားရမယ်။ hallelujah amen ။ဒါကြောင့်မိတ်ဆွေနံပါတ်၁အချက်နဲ့ယနေ့သင်ဟာဂုံပြုတ်တက်ဖို့လိုအပ်တယ်။ယနေ့သင်ပဝဲချင်းမှာဖျားတကယ်ဘယ်လိုလူတွေကိုဂုံပြုတ်ရ။ဥပမာကျွန်တော်အသင်းတော်မှာဆရာမဆရာတာဖျားတကယ်ဗိတ်တိတ်ထားရလို့ဖြစ်တယ်။ဒီဒီနေ့ဖယားကဗိတ်တိတ်ထားတဲ့လူကိုကျွန်တော်အော်နာလောက်တက်ရမယ်။
ကျွန်မမမတ်ရရကျွန်မမမိသေးတယ်ကျွန်မဒီမှာအတင်းတော်မပါဝင်ခင်ကျွန်မဖျားချောင်းမဲ့လာတက်တဲ့အခါမှာကျွန်မပတ်စံရမ်းရှိလို့မဟုတ်ကျွန်မလာခါထုတ်တဲ့ချိန်မှာကျွန်မအင်ဂျီဝယ်ပြီးဆာမဆာတော့ပို့ပေးတာဖြစ်တယ်အရင်ပတ်စံများနေလို့တော့မဟုတ်အော်နာလောက်တာဖြစ်တယ်အဲ့ဒီရာကကျွန်မအထင်းမှာကောင်းကြီးစီစင်းစေတာဖြစ်တယ်အဲ့တော့ဝယ်ပေးတဲ့အင်ဂျီမမိသေးတယ်ပင့်ကာလာနဲ့နော်ဒါပေမဲ့ကျွန်မအထင်းမှာတော့အရင်လာတယ်ဗောလေနော်ကျွန်မဝယ်ပေးတာဖြစ်တယ်ဖယားတခင်ကကျမကျန်းစာကျောင်းလာတက်တဲ့အခါမှာယနေ့ဖယားတခင်ကကျမကိုယွေးလာတာဖြစ်တယ်ဖယားလူကိုကျမအော်နာလုပ်တဲ့အခါမှာဖယားကကျမကိုကောင်းချီးပေးတာဖြစ်တယ်အဲ့ချိန်တော့ကျမဝေပေးအင်ကြဘာမှဈေးမကြည့်အခုနဲ့ရှင်လိုက်ဒါပေမဲ့ကျမအော်နာလုပ်လို့ဖြစ်တယ်အဲ့တုန်းကဆီယမဆရာအမြဲပြောရပါသူ့လူတွေကဆီယမလို့တော့မှမခေါ်တဲ့ချိန်တွေရှိတယ်ဒါပေမဲ့ကျမကိုနဲ့လည်းအသက်သူရွေတူပဲဖြစ်တယ်ကျမခေါ်တယ်ကျောင်းမှာလာတက်တယ်ဒီလေပြောစကားနားထောင်ရတာဖြစ်တယ်။ဒီလေအဲ့ခါမှာကျမအသက်တာတွေမှာဖရားရဲ့ကောင်းကြီးမျက်နှာတာကျမပုံမှာလည်းစီစဉ်လာတာဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေဒီကနေ့ကျမအားပေးချင်ဘတူတွေကိုဖရားရခင်ကဗိတ်တိတ်ထားတယ်။ဘယ်လိုလူတွေကမျက်နှာတာရှိလဲ။ဒီနေ့ကျမတို့မြင်တတ်ဖို့လိုအပ်တယ်။တချို့တွေကမမြင်လို့မရတာ။မြင်တတ်ပါ။အဲ့ခါမှာဒီသင်တတ်တာမှလည်းကောင်းကြီးစီစဉ်လာမှာဖြစ်ပါတယ်။ဒီနေ့တေဟာအော်နာလို့တတ်မယ်၊ဂုံပြူတတ်မယ်။ဒီနေ့တေဟာနော်ပြောမယ်ဆိုရင်ဒီနေ့ဘလိုမျိုးပါလဲဖျားပိတ်တဲ့လူတွေကိုယနေ့တင် respect ရှိမယ်ဆိုယနေ့တက်တာမှာအဲ့ဒီကောင်းကြီးခံစားရမှာဖြစ်တယ်အချို့လူတွေဘာကြောင့်မလို့လူတွေကနော်မြင်တာနဲ့ကိုယ်ချင်တာအဲ့လိုလူရှိလားကျွန်တော်ဘဝမှာကိုယ်ပတ်ဝန်းကျင်မှာရှိလားကိုယ်လုပ်ထဲမှာရှိလားအဲရှိရတယ်မိုးဆက်ကအခြေဆုံးပဲဟုတ်လားကျွန်တော်ပတ်ဝန်းကျင်အတိုင်းဝိုင်းအလုပ်ထဲမှာလေမြင်တာနဲ့ချင်တာအဲ့လူတွေမျက်နှာတာလုံးဝကိုမရှိတာနော်တကယ်မျက်နှာတာလုံးဝမရှိတာစုတောင်းမှာဖခင်မျက်နှာတာရှိလာဖို့အာမင်သူများမပြောနဲ့ကိုပဲဖြစ်နေရှော့ရှိတယ်ဟုတ်လားရှိဘူးလားအာတခါခါကြိုင်လေသူများမပြောနဲ့ကိုပဲဖြစ်နေဖြစ်နေသတာဟုတ်လားချင်ဖက်ဖြစ်နေတာဟုတ်လားအဘိပြားစင်မိတ်ဆွေဒီကလေးတင်တဲ့ကျမတို့ကယနေ့လူတွေချစ်တော်သူဖြစ်ဖို့ဖခင်လိုရှိတာဖြစ်တယ်ယနေ့ဖခင်ခင်ကယနေ့တင့်ကိုယနေ့ဖခင်ဗိတ်တိတ်တဲ့လူနဲ့ connect လုပ်ပါအဲ့လူတွေကို honor လုပ်ပါအဲ့လူတွေနဲ့ဖခင်အားဖြင့်ဒီနေ့ဒီဟာမျက်နှာသာခံစားရမှာဖြစ်ပါလေ။အာမင်။နံပါတ်1အချက်ကိုကျွန်တော်တို့ကြည့်ရအောင်။ Okay, ကျမ်းစာဖတ်ရအောင်နော်။ဧသရဝုဒ္ဓအခန်းကြီးနည်းနည်းအငယ်ကျွန်တော်တို့နော်15ကနေ18ထိဖတ်ရအောင်။ Okay, ကျွန်တော်တို့အားလုံးရမလား။ Okay, တွေ့ပြီလား။တွေ့ပြီဆိုကျွန်တော်တို့သူကဖတ်ရအောင်။မိမိတမိကဲ့သို့မော်တကယ်မွေးမြူတော်ဘထွေအဘိကဲလာတမိအေးတရာဒီအလက်တင့်၍ရှင်ဘီရင်ထံသို့ဝင်ရတော်အခါနန်းတော်မိမဆိုးအပြူတော်အုပ်ဟေကဲစီရင်တော်အရာမတပါအပေအရာကိုမြမတောင်းအေးတရာကိုတွေ့မြင်သည်များတော်သူတို့သည်ချစ်တတ်ကြ၏ထို့သောရှင်ဘီရင်အာရွှေရုဒီနန်းဆောင်ခုနှစ်တေးပတ်အမိရှိတော်သဗ္ဗမလာတွင်ဧဒတာကိုနန်းတော်၌တည်ယူပြီးလင်အခြားသောတမိကညာအပေါင်းတို့ထက်ဧဒရာသည်စိတ်တော်ကိုနုညံ့စေ၍အထံတော်၌မျက်နာရသဖြင့်ရှင်ဘရင်သည်အခြားသောမိမတကားတို့ထက်ချစ်တီထက်ဧဒရာကိုတား၍ချစ်တော်ကြောင့်သူ့ကောင်းပေါ်မှာယာဇတရဖူကိုတည်၍မိရန်၌ချီးမြှောက်တယ်ဩမိထိုအခါရှင်ဘရင်သည်ဧဒရာပွဲဟူ၍ကြီးတော်ပွဲကိုမူးတော်မတ်တော်ကျွန်တော်တို့အဖို့လုတ်တဖြစ်နိုင်ငံတော်တိုင်းပြည်တို့ကိုမြင်းမှုလွတ်၍စီးစိန်တော်နှင့်လျော်စွာဆုချတော်မူ၏ဝေါဟာလေလုယာအာမင်ဧဒရာရဲ့အသက်တာကိုကြည့်မယ်ဆိုရင်ဧဒရာကအရင်ထူးဆန်းတယ်မျက်နှာတာလိုချင်တင့်တရာထဲမှာလုံရမယ့်အရာရှိတယ်အဲ့ဒီအရာကဘာလဲဆိုရင်နှိမ်ချခြင်းဖြစ်တယ်ဘေးရလို့ပြောလဲမင်းနှိမ်ချဖို့လိုတယ်ဟာလေလုယာဘေးရလို့ပြောရင်နင်နာခံဖို့လိုတယ်အာမင်အယံထူးဆန်းတဲ့ဧသဒါဆိုတဲ့အမျိုးသမီးကကျွန်မခဏလေးပြောပါတယ်မိဘမဲ့လူတယောက်မိဘမဲ့အမျိုးသမီးတယောက်ဖြစ်ပါတယ်ပြောမယ်ဆိုရင်ယနေ့သူကရှင်ဘရင်စီဝင်ရမယ့်အခွင့်ရှိတဲ့ခါမှာတဲ့ဒီမှာရေးထားတဲ့ကျမ်းစာမှာဗာကျမ်းစာမှာဗာရေးထားလဲဆိုရင်တော့အပြူတော်အုပ်ဟေကဲစီရင်တော့အရာမတပါအဘေးအရာကိုမြမတောင်းတဲ့ကြည့်တကယ်တမ်းပြောရင်လေရှင်ဘီယစီဝင်ရမှာသူတို့ကရှင်ဘီယစီဝင်ခံနီးမှာသူတို့ကြိုက်တဲ့ dress ပို့လို့ရတယ်သူတို့ကြိုက်တဲ့နော်လက်ဝတ်လက်စားတွေဝတ်လို့ရတယ်နော်ရှင်ဘီယဘာတွေကြိုက်လဲဆိုတာကအဲ့ဒီနော်အမျိုးသမီးကိုထိန်းတဲ့အမျိုးဒီသူ့ရဲ့နာမည်ကတော့ဒီမှာရေးထားတယ်ဟေကဲပေါ့နော်ဟေကဲကအပြိုတော်အုပ်ဟေကဲကတိတယ်ကျတဲ့လူတွေအားလုံးကကြိုက်တာဝတ်တယ်
ကျမထင်တယ်ရှင်ဘီစင်ဝင်ရမယ်ဆိုတော့အပြန်စားเนาะတချို့တွေလဲ sexy တွေဝဲဝတ်မှာပေါ့လေเนาะပြောလို့မရခုခစ်ကိုကြီးလိုက်ဟုတ်လားအရင်ခစ်ကလည်းအဲ့လိုရှိတယ်ဟုတ်လားအဲ့ဆိုတော့ဟာရှင်ဘီစင်ဝင်ရတော့မှာဆိုအပြန်စားအလန်စားဟိုပေါ်ဒီပေါ်ဝဲလဲဝတ်မှာပေါ့ဟုတ်လားတပည့်ရထုဆန္ဒကအေးတတာကလေ तू ဘာမှမတောင်းဆိုတဲ့ဒီမှာဒီမှာရေးထားတယ်နော်ကျမ်းစာမှာ he gay see เนาะအရာမှတပါအဘေးအရာကိုမှမတောင်းနဲ့ he gay ဆိုတာကသူ့ရဲ့အထင်းပေါ့နော်အထင်းရဲ့အထင်းကပြောတဲ့အရာဘဲသူကဝတ်စားတာဖြစ်တယ်နေထိုင်တာဖြစ်တယ်အဲ့ကြောင့်မလို့သူ့ကိုအဲ့ဒီနန်းတော်ထဲမှာလဲလူတိုင်းကသူ့ကိုချစ်ကြတယ်တဲ့မိတ်ဆွေနှိမ်ချတဲ့လူလူတိုင်းချစ်တာဖြစ်တယ်နားထောင်တဲ့လူလူတိုင်းချစ်တာဖြစ်တယ်ဟုတ်လားဟုတ်တယ်အာလာနဲ့ဟဲ့ဒီလိုစီအိုင်လိုကဘာအိုင်လိုနဲ့ဘယ်သူအားလည်းမျိုးလူချစ်လဲဟုတ်လားမာနဘာမှတာမရှိတာမာနကတော့အကြီးကြီးဟုတ်လားအဲ့လိုလူတွေကိုချစ်ချလာလူတွေကချစ်လားမချစ်ဘူးနှိမ်နှိမ်ချချာနဲ့ဘာမဆိုအငြင်းနဲ့ respect ရှိတယ်လေးလေးစားစားစကားပြောတယ်နှိမ်ချတဲ့လူတွေလူတွေကချစ်တယ်ကျမယုံကြည်တယ်ဧတတာကအဲ့ဒီနေရာမှာ तू နှိမ်ချလို့လူတိုင်းကသူ့ကိုချစ်တာတင်လက်တပဝင်းကျမတချို့လူတွေတင်စိတ်ထဲမှာအရန်ရှိရလူရှိပါတယ်ဘလို့မြတ်စိတ်ထဲမှာကျင်နေတာပေါ့သူနဲ့ပတ်သက်ပြီးမှဟုတ်တယ်မလားအဲ့လိုမျိုးလူတွေရှိမှာပါအဲ့ဒါဘာဖြစ်လို့တင်ကျင်နေလဲနှိမ်ချလို့ဖြစ်တယ်ဘဝင်းကျင်မှာကိုယ်လုတ်ပေါ်ဆောင်ဘက်တီထဲမှာကြည့်ကြည့်ပါနှိမ်ချတယ်နဲ့မာနကြီးလူဘသူကအလုတ်ဘသူနဲ့တွဲလို့ချင်လဲအာဆရာပေါင်ကအခြေဆုံးဟုတ်လားပြောမယ်ဆိုအလုံးကနှိမ်ချတဲ့သူနဲ့အလုတ်လုတ်ချင်တာဖြစ်တယ်တခါတည်းပြောလဲမချားတော့လို့လို့မတိတော့လို့လို့ငါကြိုက်တာငါလုတ်မယ်အေးအဲ့ဖွဲ့တဲ့ဘသူကမပောင်းချင်ဟုတ်တယ်နော်အဲကြောင့်အဲ့တားကိုလေလူတိုင်းကချစ်တာနှိမ်ချလို့ဖြစ်တယ်ကြည့်တကယ်တော့ရှင်ဘီယစီဝင်ခွင့်ရမှာလေကြိုက်တာဝတ်လို့ရကြိုက်တဲ့ပုံစံနေလို့ရတယ်ရှင်ဘီယစီသူအခွင့်ရတာဒါပေမဲ့သူအလိုမလိုသူ့ကိုအုပ်ချုပ်တဲ့အထင်းရဲ့စကားကိုသူနားထောင်တာဖြစ်တယ်မိတ်ဆွေသင်ဟာဖခင်ရဲ့မျက်နှာတာကိုတင်လို့ချင်တယ်ဆိုရင်နားထောင်တတ်ဖို့လိုအပ်တယ်နှိမ်ချဖို့လိုအပ်တာဖြစ်တယ်တင်မနှိမ်ချဘူးဆိုရင်ဖခင်တကယ်တင်ကိုချီးမြှောက်လို့မရအောင်ကျမ်းစာထဲမှာလည်းပြောထားတယ်နှိမ်ချလို့ဗျာချီးမြောက်မယ်တဲ့ဒီကနေ့မိတ်ဆွေတင်ဘလောက်နှိမ်ချလဲဆိုတာတင်ဘလောက်အပြအမြင့်ကိုရောက်မလဲနဲ့ဆိုင်နေတင်နှိမ်ချလေလေတင်နားထောင်လေလေဒီနေ့ဖခင်တင်ကိုအမြင့်ဆုံးချီးမြောက်မှာဖြစ်တယ်ဟာလေလုယာအာမင်အာမင်တကယ်ထူးရအောင်အာမင်ဟာလေလုယာအာမင်မျက်နှာတာလိုချင်နေဆိုနှိမ်ချပါမျက်နှာတာလိုချင်နေဆိုရင်စကားနားထောင်ပါฮาเลลูยาอาเมนสกานาถองในหลูเรโอพยาธิกินกาฉิดเดอมุรอเทมาจมารุเซลีดาผิดลายจมารุตีเดเลยฮอดมะล่ะโกเปียวเอนาถองเนตัดจั่วเดเนาะตะเกลุบไปเดซะไอ้หลูเรกูเยเนาะเปียวเมซอกูเยญาเลยงอ่าฮอดมะล่ะอมันกันลูเนียเปรองตุเวเปชินาอ่าฮอดเนาะจมารุเทมาเรามาก้องซองเนไอ้หลูชิเดซอพยาเทมาเลไอ้หลูเบอาเมนဒီနေ့ဧသတာကိုဘာကြောင့်လူတွေကချစ်ကြလဲနန်းတော်ထဲမှာတဲ့ဧသတာကိုလူတိုင်းကချစ်တယ်တဲ့ကြည့်လူတိုင်းကိုချစ်အောင်နေတက်ဖို့ဆိုမလွယ်ဘူးနော်တအားနှိမ်ချလို့နေမှာပေါ့ဘယ်သူပါခက်ခဲလှုပ်ပေးတယ်ချိန်ငိုက်မှန်လို့လားမသိဘူးအဲဟုတ်လားနော်ဆိုတော့ကျမပြောချင်တယ်ဖယားခင်ကယနေ့တင့်ကိုအဲ့လိုမျိုးလူဖြစ်စေချင်တယ်အဲ့ခါမှာကြည့်ပါရှင်ဘီယန်စီဝင်တဲ့ခါမှာလေတခြားအမျိုးသမီးတွေလည်းတအားလိုက်လာမှာပေါ့ဧသတာကပြောမယ်ဆိုမိပါမယ်ဂျူးလူမျိုးသူကအရန်ချောလာရန်လာလာတော့မတိဘူး။ကျမအားပေးချင်တယ်ရှင်ဘီယန်စီမှာဝင်ခွင့်ရတဲ့မိန်းကလေးအားလုံးကလှပြီးသားပဲ။ပညာတက်မယ်။နော်တော်မယ်ထက်မယ်။အရေးချင်းရှိမယ်။နိုင်ငံကိုအုပ်ချုပ်နိုင်တဲ့အစွမ်းစားအများကြီးရှိမှာပါ။ဒါပေမဲ့ရှင်ဘီယန်စိတ်လုံးက attract ဖြစ်စီတာကအေးတရာဖြစ်နေတယ်။မိတ်ဆွေသင်ဟာရှင်ဘီယန်ရဲ့စိတ်လုံးက attract ဖြစ်တော်သူဖြစ်ပါစေ။ဖယားကတင့်ကိုပဲပေးချင်တာ။တင့်ကိုပဲဖယားကငါယနေ့ကောင်းချီးပေးချင်တာ။အဲ့လိုတင်ဖြစ်ပါစေ။Hallelujah, amen. ကိုပြောလိုက်ငါဖြစ်မယ် Hallelujah, amen. ယနေ့အဲ့တော့နံပါတ်1ချက်ယနေ့တင်မျက်နှာတာလို့ချင်လို့ဆိုနှိမ်ချပါ Amen. စကားနားထောင်ပါအဲ့ဒီຢာကတင်ဘွားအမြင့်ဆုံးထိရောက်စီမဲ့အရာဖြစ်တယ်အဲ့ဒါကလစ်ဝက်ချက်ဖြစ်တယ် Amen. အေးတတာကနန်းတော်မှာအဲ့လိုနေတဲ့အခါမှာယနေ့ရှင်ဘီငါတူတဘောကြမှာသူ့ကိုပွဲလုပ်ပေးတယ်ຢာစလန်ဒန်သူ့ကိုပေးတာဖြစ်တယ်အမျိုးသမီးအားလုံးထဲမှာတူတူတယောက်ကပဲရွေးချယ်ခံရတယ်မိတ်ဆွေလောကကြီးမှာနော်အမျိုးသမီးတွေအများကြီးပဲရှင်ဘီယင်ရဲ့ wife ဖြစ်ခွင့်ရတယ်ဆိုတာစဉ်းစားကြည့်ပါနေတဲ့ခွင့်ရလားအာမင်နေတဲ့ခွင့်ရလားဟာဒီလိုခွင့်ရကိုလူတိုင်းလိုချင်တယ်မရလို့ဟုတ်လားဟုတ်တယ်
ယနေ့ဣဒရာကရခဲ့တာဖြစ်တယ်။ဘာကြောင့်လဲ။ယနေ့ तू ဟာနှိမ်ချလို့ဖြစ်တယ်။ Hallelujah. Amen. နမတော့ချက်နေနဲ့ကျွန်မပြောပြချက်နေကျွန်တော်ကျမ်းစာဖတ်ရအောင်။တုတ်တကြခန်းကြီးစနစ်အငယ်နဲ့တုတ်တကြခန်းကြီးစနစ်အငယ်နဲ့Oh shakara basere de de here yara shanda bara pa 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 se holy spirit fill in this place lord tomorrow chi yang taw tan ja khan ji set ne ange ne ma tomorrow twei me so tu ko phat yang tin ne thong tu ro kaung di thawra phya shi ro nai myet na ya ta yi ma kaung ro a chan ko chan si ro tu mu ka a pye si do mu chin ko khan ya yi di ma yi tha de tu ro kaung di thawra phya shi ro nai myet na ya ta yi de ပြောမယ်ဆိုရင်ဒီကျမတို့တတတဲ့မှာဘာလို့လဲနံပါတ်3အချက်နေမျက်နှာတာလိုချင်နေဆိုရင်ဒီနေ့သင်ဟာ develop good character ဒီကောင်းတဲ့အကျင့်ကိုဒီနေ့ပြုစုဖို့လိုအပ်တယ်ပြောကြည့်အောင်ငါကောင်းတဲ့အကျင့်ရှိတော်သူဖြစ်တယ် hallelujah လူတတော်မြတ်ကဖရားတစ်ခင်မျက်နှာတာဘာကြောင့်မရလဲဆိုအကျင့်မကောင်းလို့ဘေးရလို့ပြမင်းအကျင့်ကောင်းဖို့လိုတယ်ဟာကျမတို့တခါကကျမတို့စိတ်နှလုံးမကောင်းတဲ့ခါမှလေကျန်းစာထဲမှာလည်းပြောပြထားပဲစိတ်နှလုံးမကောင်းစားအယယမကောင်းစားဘူးတဲ့အယယမကောင်းစားခြင်းကျမတို့စိတ်နှလုံးကိုပြင်ဖို့လိုအပ်တယ်ကျမတို့အချင်းနေပြင်ဖို့လိုအပ်တယ်ကျမတို့အချင်းနေပြင်နေဆိုရင်ဖရားတကအတင်းကိုကောင်းချီးပေးမှာဖြစ်တယ်သူတော်ကောင်းကိုတဲ့ဒီမှာရေးထားတယ်သူတော်ကောင်းဒီ၆ရက်ဖရားရှေ့တော်၌ဖရားရဲ့ရှေ့မှာတဲ့မျက်နှာတာရတယ်တဲ့မျက်နှာတာဘယ်နှယောက်လိုချင်လဲအာမင်မျက်နှာတာလိုချင်နေဆိုတင်းအချင်းနေပြင်ပါအာမင်ကျမလည်းကျမအစ်စ်နဲ့အများကြီးပြင်ရတဲ့ຢာတွေရှိတယ်အမှုတော်ဆောင်ခါစားကျမကနော်ပြောမယ်ဆိုရင်အလုံးမလုံးတက်တဲ့ချိန်တွေရှိတယ်စွာတဲ့ချိန်တွေရှိတယ်အဲစွာတဲ့ချိန်ဆိုအခုတော့မစွာသလိုပါလို့နဲ့နော်နော်တအားတန်ရီချေလိုက်ပြောဖွဲ့တယ်နော်ကျမကစွာတာမဟုတ်ပါဘူးစကားပြောတာပြက်သားတာပါအဲအာမင်ကျမကတအားနူးညံ့တဲ့သူဖြစ်တယ်အာမင်ကိုကိုအကောင်ပြောတာအာမင်အဲ့ဆိုဒီမှာဖောက်တွေ့ရတယ်ဆိုအချင်းနေကျမတို့ပြင်ဖို့လိုအပ်တယ်ကျမတို့ရဲ့အသေးမလေးအချင်းနေရှိတတ်တယ်ပြိုင်ဆိုင်တဲ့အချင်းနေတကူကောင်းဆန်တဲ့အချင်းနေမနာလိုတဲ့အချင်းနေအစီမခံချင်တဲ့အချင်းနေဟုတ်လားယနေ့သူများကအပြစ်တင်လွယ်တဲ့အချင်းနေဟုတ်လားလူတွေကိုကြည့်ရနဲ့သူ့ရဲ့အားနည်းချက်ကိုပဲတခါတည်းပြောတော့တာရယ်ဟုတ်လားအဲ့ဒီအချင်းနေပြင်ရမယ်အဲဒီပေါင်းရတန်ကျေနော်ကျမပြောပြမယ်ကျမကိုယ်တိုင်လည်းဖယားကိုစသတိခါစကျမလည်းဖယားကိုမသိခင်မှာအဲ့လိုမျိုးချင်းနေရှိတယ်မကောင်းတဲ့ချင်းနေရှိတယ်လူတိုင်းမှာရှိတယ်ဒီထက်မှမရှိလို့မရှိပါဘူးယောက်ျားလေးလည်းရှိတယ်ဟုတ်လားဟုတ်တယ်မိန်းကလေးတွေရှိလားအဲမိန်းကလေးတွေဆိုပိုဆိုးတယ်အမြဲတမ်းနဲ့ဆိုစိတ်ကောက်အနာပေါက်စိတ်ဆိုးပြီသူပဲပြန်စကားပြန်ပြောတာဟုတ်လားဟုတ်တယ်ကျမတို့အချင်းနေပြင်ရမယ်ယနေ့ကျမတို့ရဲ့မကောင်းတဲ့အချင်းတွေဟာယနေ့ကျမတို့ဘဝကအမြင့်ဆုံးကိုမရောက်စေဘူးဖြစ်တယ်ဒါကြောင့်ကျမတို့အချင်းတွေကိုကျမတို့ပြင်ဖို့လိုတယ်မိတ်ဆွေတင့်အချင်းမကောင်းတာတင့်တိအတိဆုံးပဲဖြစ်တယ်ပါဝင်ရအောင်ဆိုရင်ဘာမှမပါဝင်ဖယားအတွက်ကားခပေးရအောင်ဆိုရင်ကားအလကားအမြဲတမ်းစီတစ်ခေါက်မှကားခမပေးဘူးကစီတဲ့အချင်းတွေဟလာသူများဟာလကားစားတဲ့အချင်းတွေဟလာကစားတဲ့အချင်းနေဟုတ်လားကိုကဆိုဘတော်မှမထုတ်သူများဟာပဲစကားပြောကောင်းနေဆိုပြီးညာစားတဲ့အဖွဲတွေဟာဆရာမဒဲဆော်ပြီဟုတ်လားပြောပြပါစေကျမတို့အချင်းနေပြင်ရမယ်သူများစီအကြီးကြီးလိုချင်တယ်ကိုဘက်ကနေဘာ excite မထုတ်ချင်အလုပ်လုပ်ပြီဆိုရင်စင်ပေါ်မှာရှိတဲ့အလုပ်ပဲလုပ်ချင်တယ်ဟိုးအိမ်သာဆေးဆိုသူမပအောင်မလုပ်ချင်တပြည့်စီလဲဆိုသူမလုပ်ချင်စေမတရားမဲ့လို့ဆိုသူကထိတ်ဆုံးကလုံးချင်တာအစေခံရအောင်နင်နာခံရအောင်ဆိုတော့မပါအောင်ဒါမဲ့စင်ပေါ်ကတော့အတကုံတတ်ချင်တယ်ယနေ့ကျမတို့အချင်းနေပြင်ရအောင်အာမင်ယနေ့ကျမတို့အချင်းပြင်ဖခင်အကောင်းကြီးပေးနိုင်တယ်ဖခင်ရဲ့မျက်နှာတာကဘယ်လိုလူတွေပေါ်မှာတက်ရောက်လဲဆိုယနေ့ကောင်းသောအချင်းရှိတဲ့လူပေါ်မှာဖခင်ရဲ့မျက်နှာတာတက်ရောက်တာဖြစ်တယ်အာမင်ယနေ့ကျမတို့ရဲ့အချင်းတွေကိုကျမတို့ပြင်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်Hallelujah. Amen. နောက်ထပ်ကျမတို့ကြည့်ရအောင်။နောက်ထပ်နံပါတ်၄အချက်ကိုကျမတို့ကြည့်ရအောင်။မဿဲခန်းကြီး6ငယ်33ဒီရာကအလုံးအလွတ်ရပြီလားဖြစ်တယ်နော်။ကြည်ကြဲလေးပြောရအောင်တင်းနဲ့3
ဖယားခင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဦးစွာရှာကြလောနောက်မှထိုအရာများကိုထက်၍ပေးတော်မူလတ္တန်ဒီမှာရေးထားတယ်နံပါတ်၄အချက်နေတယ်ဖယားရဲ့မျက်နှာတာလို့ချင်တယ်ဆိုဖယားနိုင်ငံတော်တဦးစားပေးဖို့လိုတယ်ကိုကိုပြောငါဖယားနဲ့ပတ်သက်ပြီးဦးစားပေးမယ်ဟာလေလုယာဖယားနဲ့ပတ်သက်ပြီးဦးစားပေးတဖို့လိုအပ်တယ်အာမင်ဖယားနဲ့ပတ်သက်တဲ့ရောက်ကိုသင်ဦးစားမပေးဘူးဆိုရင်ဒီဖယားတကယ်မျက်နှာတက်မတက်ရောက်မှာမဟုတ်ဘူးဖယားနဲ့ပတ်သက်တဲ့ရောက်ကိုသင်ဦးစားပေးဖို့လိုအပ်တယ်ဟာလေလုယာဖယားနဲ့ပတ်သက်တဲ့ရာတွေမှာသင်ဦးစားပေးမယ်စန်ဒီသင်ဖျားကြောင်းလာမလားအလုံးလုံးမလားဖျားကြောင်းလာပါချီးမြှောက်ချီးခိုင်းရမယ်သင်ဖြစ်တယ်အာမင်တချို့တွေကဟာဖျားကြောင်းလာနောက်မှသွားလို့ရနောက်မှအေးသင်ဖယားနဲ့ပတ်သက်ပြီးနောက်လို့ပြောရင်သင်ဘွားလည်းနောက်ကျနေတာသင်သိလားအာမင်။ယနေ့ချမပေးချင်တယ်။ဖယားနဲ့ပတ်သက်ဦးစားပေးတဖို့လိုအပ်တယ်။ဖယားနဲ့ပတ်သက်ပြီးတဦးစားပေးတဲ့အခါမှာတင်းတရာထဲမှာလဲဖယားဦးစားပေးခြင်းခံစားရမှာဖြစ်တယ်။ဟာလေလုယာ။အာမင်။ယနေ့ချမမှုတော်ဆောင်ခါစားလဲအဲ့လိုပဲ။ချမစံစာကြောင်းတက်ဖို့ရင်ဖယားတကယ်ချမကိုခေါ်တယ်။အဲ့ချိန်မှာချမအထဲမှာယူပေါ်အကြီးကြီးရှိတယ်။ချမအာကီတက်လောက်တာကိုနော်ချယ်ရစ်မှာလှုပ်လှုပ်တဲ့အခါမှာအဲ့ခါမှာကျမကစဉ်းစားတယ်ဟာနောက်ထပ်နှစ်ဆိုရင်တော့ငါပြမပြမဂုံနီထောင်မယ်နော်ဒီတထေးနဲ့နော်လုံးဝအကြီးကျယ်အမှန်ကန်ပေါ့အာကီတက်တွေလုံးတော့မယ်ဆိုပြီးကျမအိမ်မက်ကြီးကြီးမှတ်တယ်ပြီးတော့ကျမအထဲမှာအိမ်မက်ကြီးကြီးရှိတယ်အဲ့ဒါပါဆိုတည့်ရက်မှာကဘာမှာနော်အချမ်းသာဆုံးပုတ်ကိုကျမဖြစ်ရမယ်ရုပ်ကိုတေချာကြည့်ထားလိုက်လဲနော်အိမ်မက်ကတော့ကြီးကြီးရှိတယ်အဲ့ဒါဖယားကိုမသိခင်ကလေးကနေထိတ်ဆုံးရအောင်ကဘာမှာအောင်မြင်ရမယ်ကျမအမြဲတမ်းသတင်းဖတ်ရင်နော် Who is the richer in the world ကဘာမှာဘာသူချမ်းသာဆုံးလဲအမြဲတမ်းကြည့်တယ်။အာရေနဲ့တထေးကချမ်းသာပြီးတဲ့ဟာနော် IT တမချမ်းသာပြီးတဲ့အမြဲတမ်းတော့ကျမစိတ်ဝင်စားတယ်။တေးကြအဲ့လိုလူကျမဖြစ်ချင်တယ်။အဲ့ကျွန်မကျမဘာလို့ဆိုဖယားကြီးကျွန်တော်ကျမကိုထိတ်ဆုံးရောက်စေပါချမ်းသာလူဖြစ်စေပါဉာဏ်ပညာပေးပါဗိတ်တိတ်ပါကျမအဲ့တော့ဆုတောင်းတယ်။အဲ့ဒါနဲ့ကျမပြန်စဉ်းစားတယ်ဟာဟာသူများလူချမ်းသာဖို့ငါမအင်္ဂလိပ်စားလဲတိတ်မိမမရအောင်ဟလာအရင်ချမ်းတာပေါ့နော်စီးပွားရေးတခုခုစလုပ်ပါလေ background ကလည်းမတောင်းအဖေမေရီကလည်းလုံးဝအဲ့လိုမျိုးနော်ကြီးကြီးမားကုမ္ပဏီထောင်ဖို့ဒါပေးနိုင်တဲ့သူလည်းမဟုတ်အဲ့ဒါစဉ်းစားတယ်စဉ်းစားဘာဖြစ်ကွာအောင်မြင်ဖို့ကတော့ဖျားလို့တယ်ဟာအဲ့အတိတ်တစ်ချက်အဲ့ဒီအတွေးတစ်ချက်ကကျမဘဝအများကြီးကောင်းချီးဖြစ်စေတာဖြစ်တယ်အဲ့ကျမစဉ်းစားတယ်တုံးလာလေးပဲဘာဖြစ်ကျန်လာအောင်တတ်မယ်ကျမဆုံးဖြစ်တယ်ဘာဖြစ်ငါဘွားမှာထိတ်ဆုံးရဖို့အောင်မင်းဖို့ငါအချိန်များရှိသေးတယ်အခုဒီ၃လလေးတော့ငါဖျားဦးစားပေးပေးလိုက်မယ်ဟာလေလုယာအဲ့ဒီကျန်းစာကြောင့်၃လဆက်သက်တာနဲ့အမှုတော်ဆောင်ဖြစ်တော့ဟာလေလုယာအာမင်အဲ့လိုအမှုတော်ဆောင်ဖြစ်လာတော့အခုကျမစင်ပေါ်မှာမတက်ရက်နေရတာဖြစ်တယ်မိတ်ဆွေကျမအားပေးချင်တယ်တင့်ဘွားမှာဖျားနဲ့ပတ်သက်ပြီးဦးစားပေးပါကျမတော့အဲ့တော့ငါဟာငါငါအရင်စပတ်ဖြစ်တယ်ငါလူငယ်ငါပြောမယ်ပါမယ်ကဲမယ်ငါပတ်စံရှာမယ်ဟမ်ဟုတ်လားပြီးငါကိုကြိုက်တာကိုလုံမယ်လို့တာတွေးခဲ့မယ်ဆိုရင်အခုချိန်မှာကျမဘလို့နေမလဲမသိဘူးမစင်ရမစင်စားရဘူးကြောက်တယ်ဟုတ်လားမစင်စားရဘူးဘာဖြစ်ဆိုကိုဘွားကိုကိုတိတယ်လေဖျားတာမရခဲ့ရင်နော်တကယ်လို့ဖျားတာကျမဘွားမဦးစားကျမမပြီးခဲ့ရင်ကျမဘွားစုတ်ပြတ်တတ်နေမှာစုတ်ပြတ်တတ်နေမှာအမှန်ကန်ပြောတာဒါပေမဲ့ဖယားဦးစားပေးရွေးလိုက်တဲ့အရာတခုကကျမဘွားကိုထိတ်ဆုံးရလာစေတာဖြစ်တယ်။ဖယားတကယ်ကောင်းချီးပေးလို့ရတဲ့သူဖြစ်လာစေတာဖြစ်တယ်။ဒါကြောင့်မိတ်ဆွေတင့်ဘွားမှာနေ့တိုင်းမှာဖယားနဲ့ပတ်သက်တာဦးစားပေးပါ။တင်နေ့စဉ်တိုင်းမှာဖယားနဲ့ပတ်သက်တဲ့အရာဦးစားပေးပါ။ဟာလေလုယာ။တင်လှုပ်ချင်တာတဲ့တင်ဖြစ်ချင်တာတဲ့ဖယားကိုပို့ဦးစားပေးပါ။ကျမလည်းလူငယ်ဖြစ်တော့ကျမလှုပ်ချင်တာတွေအများကြီးရှိတယ်။ကျမဖြစ်ချင်တာတွေအများကြီးရှိတယ်။တင်တော့ကျမတို့အားလုံးအတူတူပဲကိုလှုပ်ချင်တာတွေကိုအရင်ဆုံးလှုပ်လိုက်ရမှဟုတ်လားကျင်းတဲ့သူတွေဒါမဲ့လည်းကျမဆုံးဖြတ်ချက်ချတယ်ငါကြိုက်တာတည်းဖျားကြိုက်တာငါဦးစားပေးမယ်ဘလူးပဲလေကွာနေ့တိုင်းဘသူကစမ်းစာဖတ်ချင်ပါလေနေ့တိုင်းဘသူကစုပဲတောင်းချင်ပါလေနော်လူပဲလေလူငယ်စုပိုးစိုးတည်းလလပပဝှစ်ချင်တယ်ဒါမဲ့အမြဲလုံလုံချုံချုံဝေးရတယ်ဟုတ်လားကိုကြိုက်တာတဲ့ဖယားကိုဦးစားပေးတယ်ကျမအမြဲတမ်းစဉ်းစားရတာကဖယားဘုံတော့မထင်ရှားမဲ့ရဘာမှမလုပ်ဘူးအဲ့ဒီရာကကျမကိုကောင်းကြီးဖြစ်စေတာဖြစ်တယ်မိတ်ဆွေဒီကနေ့ဒီမှာရှင်ညီကိုအားပေးခြင်းနဲ့ဖယားနဲ့ပတ်သက်တဲ့အမြဲတမ်းဦးစားပေးပါအာမင်ဆန်ဒေးမှာပတ်စံပို့ရမယ်ဆိုမလုပ်နဲ့ဖျားကြောင်းလာပါ
နောက်ကပတ်တော့နားထောင်မှာမိမိရဲ့တက်တာပြန်လိုက်ပြီးမှယနေ့အနားယူပါဖယားကနားခိုင်းတဲ့ရမှာနားပါဟာလေလုယာဖယားနဲ့ပတ်တာမြေတော့ဦးစားပေးပါဒါဆိုရင်တင့်ဘဝမှာဖယားကတည့်ရချီမြောက်မှာဖြစ်ပါတယ်ဟာလေလုယာအာမင်တင့်ဘဝမှာဘာယာနဲ့ပတ်တာဖြစ်ပါစေဖယားနဲ့ပတ်တာဦးစားပေးပါတည့်ရအိမ်မက်တည့်ရယူပါယုံတည့်ရဝတ်စားခြင်းတည့်ရစကားပြောခြင်းတည့်ရငွေရေးခြင်းတည့်ရအိမ်တော်ပဲအရာအလုံးဖယားကိုဦးစားပေး၍ပါအာမင်ယနေ့အဲ့ဒီအရာကတင့်ဘဝကိုကောင်းကြီးဖြစ်စေမှာတချို့တွေနော်ကဏ္ဍတစ်ခုမှာပဲဖခင်နဲ့ပတ်သက်ဦးစားပေးတယ်ကျန်တဲ့ကဏ္ဍမှာဖခင်နဲ့ပတ်သက်ဦးစားမပေးဘူးမလုံနဲ့အယယာအားလုံးမှာဖခင်နဲ့ပတ်သက်ဦးစားပေးပါယနေ့ကိုယ့်ရဲ့အနာကအိမ်ထောင်ရေးလားယနေ့ကိုယ့်ရဲ့ငွေရေးချေးရေးလားယနေ့ကိုယ့်ရဲ့စီးပွားရေးလားကိုယ့်ရဲ့ဆန္ဒလားဘေးကဏ္ဍမှာမဆိုဖခင်ကိုဦးစားပေးပါတချို့ကဆေဖို့တဖို့တော့တစ္ဆာရှိတယ်ဒါပေမဲ့အသက်တာမကြိုက်တူလို့နေတယ်အဲ့တချို့ကတော့အသက်တာကောင်းကောင်းနေတယ်ဒါပေမဲ့ဆေဖို့တဖို့မထည့်ဘူးကစီနေတယ်အဖေရနဲ့ပတ်သက်ပြီးမှတိတ်မတက်ကြွားမလုပ်ချင်ဘူးခိုင်းလိုက်ပြီဆိုရင် now ခိုင်းလိုက်ပြီဆိုလဲအယမိုးတယ်နော်တကူကူလောက်တော့နော်ဆိုဟုတ်ဟုတ်အရှိကတော့ဟုတ်ပဲနောက်ကတော့မလုပ်လားနော်အဲ့လိုပြောဆိုအယစိတ်ဆိုးချင်တယ်ဟုတ်လားအဲ့ဆိုတော့အားပေးပါစေဖယားနဲ့ပတ်သက်အမြဲတမ်းဦးစားပေးပါအာမင်ဟာလေလုယာကိုကိုပြောငါဖယားနဲ့ပတ်သက်ပြီးဦးစားပေးမယ်Hallelujah. Amen. ဒီနေ့တည့်ရကဏ္ဍတတိမှာဦးစားပေးပါ။တချို့ကလေဖခင်နဲ့ပတ်သက်ပြီးဆေဘုရောထဲထဲတယ်။ဒါပေမဲ့လေအရက်တောက်တယ်၊ဆလိတောက်တယ်၊ဖဲရိုက်တယ်၊လောင်းကစားလုပ်တယ်။ဒီကျန်တဲ့နေရာမှာတော့ဦးစားမပေးဘူး။အဲ့လိုလိုဖခင်ဘယ်လိုကောင်းကြီးပေးမှာလဲ။အရာရာမှာဖခင်ဦးစားပေး။ Amen. တချို့မိဘတွေရှိရကလေး၃ယောက်ရှိနင်းအမှုတော်ဆောင်မယ်။နင်းဘာလို့ရမ်းဘာလို့အမလေးကိုကကိုကြိုက်တယ်လို့သွားပြစီရင်နေတာဖယားတကယ်သူတုံးချင်လို့တုံးပါစေအားလုံးဖယားကိုပေးလိုက်အာမင်ဟာလေလုယာအာမင်ယနေ့အားပေးပြစေယနေ့ကျမတို့အသက်တာအထဲမှာယနေ့ကိုယ့်ရဲ့ဘဝမှာအယယာအားလုံး내ပေးအတီးတီးကိုဖယားနဲ့ပတ်သက်ပြီးဦးစားပေးရအောင်အာမင်ဟာလေလုယာအာမင်နံပါတ်5အချက်ကိုကျမတို့သွားရအောင်ယနေ့တုတ်တန်ချက်အခန်းကြီး21အငယ်29ကောင်းကြီးရလားokay ကျမတို့ဆက်ပြီးမှသွားရအောင်ကျမတို့သူတို့ကဖတ်ရအောင်ရမလားတုတ်တန်ခန်းကြီး22အငယ်29တွေ့ပြီဆိုကျမတို့သူကဖတ်ရအောင်1နဲ့3ဆောင်ရွက်စီရအမှုကိုစူးစား၍ပြီးစီးစေတော်သူရှိသလားထိုသူသည်တာမညလူ၏အမှုကိုမဆောင်ရွက်ရှင်ပိအမှုကိုဆောင်ရွက်ရမည် okay အဲ့ဒီရမှာနောက်တစ်ခေါက်ပြန်ဖတ်ရအောင်တုတ်တန်ခန်းကြီး22အငယ်29ဖြစ်တယ်1နဲ့3ဆောင်ရွက်စီရအမှုကိုယ်ရဲ့စူးစား၍ပြီးစီးစေတတ်တော်သူရှိတော်ထိုသူသည်တာမညလူ၏အမှုကိုမဆောင်ရွက်ရှင်ပယီအမှုကိုဆောင်ရွက်ရ၏။ဘာပဲလို့လို့အကောင်းဆုံးလုပ်ပါ။ပြောကြည့်အောင်ဘာပဲလို့လို့အကောင်းဆုံးလုပ်မယ်။ဟာလေလုယာ။ဖယားကမျက်နှာတာကဘယ်လိုလူမျိုးမှစဉ်းစားလဲစီးစင်းလဲဆိုဘာပဲလို့လို့အကောင်းဆုံးလုပ်မဲ့သူရဲ့အသက်တာမှာဖယားကမျက်နှာတာတက်ရောက်တယ်။ကျမ်းစာထဲမှာလည်းရေးထားတယ်ဒီမှာပါရေးထားလဲဆိုတော့ဆောင်ရွက်စီရအမှုကိုစူးစား၍ပြီးစီးစေတတ်တော်သူရှိသလားတဲ့ထိုသူဒီတာမညလူမဟုတ်ဘူးတဲ့ထိုသူဒီတာမညလူရဲ့အမှုကိုမဆောင်ရွက်တဲ့ရှင်ပယီအမှုကိုဆောင်ရွက်ရမယ်တဲ့ဒီမှာရှိရညကိုမောင်တို့ဘာပဲလို့အကောင်းဆုံးလို့ပါအာမင်နည်းနည်းပို့ပြီးလှုပ်ကြည့်ပါကျမအမြဲတမ်းပြောတယ်တပတ်တပတ်မှပို့ကောင်းကျမတို့စူးစားရမယ်တပတ်တပတ်မှပို့ပြီးမှထိရောက်အောင်ကျမတို့စက္ကန့်ရမယ်တပတ်တပတ်မှာကျမတို့တောင်းကျမတို့လှုပ်ဆောင်ရမယ်။အမြဲတမ်းမှကျမတို့ကဒီအပေါ်ကိုရောက်ဖို့လိုအပ်တယ်။ကျမတို့ဒီဖျားကျမဟောပြေးလာဖို့ကျမတို့အားလုံးမှာတာဝန်ရှိတယ်။ဟာလေလုယာ။ယနေ့ကျမဆုတောင်းတယ်။သင်တို့လူခေါ်ဖို့လိုတယ်။ဟာလေလုယာ။အာမင်။ကျမဟောရနေမှာအားစိုက်ထုတ်တယ်။သင်တို့လူအားစိုက်ထုတ်ရမယ်။ဟာဆရာမလည်းကျမတို့တကုန်လူခေါ်ခိုင်းနေ။ဟုတ်တယ်လေခေါ်ရမယ်ဟုတ်တယ်မလား။ဟုတ်လား။လူရာကိုလို့ကိုလို့ရမယ်လေမီဒီယာဓမ္မတွေလည်းမီဒီယာအတိုင်းပို့ချိုးစားရမယ်အမှုတော်ဆောင်တွေလည်းဆူတောင်းတယ်လူခေါ်တယ်ဒီနေ့ဘမ်ဘာတွေလည်းလူခေါ်ဖို့လိုအပ်တယ်ဟုတ်လားပေါဝင်တဲ့လူကဘာမှမစားရဒီနေ့အဲ့လိုမျိုးမလုံးနဲ့အင်ရှင်စိတ်တက်ထားပါအိမ်ငါးတွေရာလေဘတော်မှအိမ်တွေကိုဂယုမဆိုင်ဘူးနော်အဲ့လူတွေကဘတော်မှအိမ်ပိုင်မရှိဘူးအင်ရှင်စိတ်တက်ရှိလို့ဘုရားအမြဲတမ်းအိမ်ပိုင်ပေးတယ်မိတ်ဆွေကျမတို့ကအင်ရှင်စိတ်တက်ရှိဖို့လိုအပ်တယ်DMC တင်းတော်မှာလူတွေတိုးပွားဖို့တင်းတဲ့ကျမမှာတာဝန်ရှိရဆိုရင်လက်ထောင်ကြည့်။အားလုံးထောင်နေဖခင်တကယ်မှတ်ထားတယ်နော်အာမင်။ဟာလေလုယာအာမင်။ဒီနေ့အားပေးပါစေ။ဒီနေ့မိတ်ဆွေတင်းတဲ့ကျမတို့လှုပ်ရမယ့်အလုပ်တွေကို
조사비로봐티야무시앙로봐디디벨홈세루나야 It's okay la. It's okay la. It's more okay boo. 好啦보도라보루라루레비케빠홈세나야디디벨동야나우니소티야အလုံးမလုံးနဲ့အာမင်ဒီတပတ်ပြီးတပတ်ကျမတို့ပိုကောင်းလာရမယ်တပတ်ပြီးတပတ်ပေါ်ပြီးမှတိုးတက်လာရမယ်ဖျားစီဆုတောင်းရမယ်နီးလမ်းမေးရမယ်အားစိုက်ထုတ်ရမယ်ဝေးဝေးသွားဖို့လိုတယ်ဆရာကြီးเนาะကျမเนาะကျမတို့အားလုံးတိပြီးတာဖြစ်ပါတယ်เนาะဆရာကြီးရင်းဟက်ဘုံကြီးကဘာပြောလဲဆိုတော့တက်မားတဲ့ငါဖက်တဲ့စကားပေါ့เนาะပိုက်ကွန်နေရှိပြီးမားတဲ့ရေချိုးခမ်းမှာဘာကြောင့်တမားနေကြတာလဲတဲ့နားလေလားငါဖက်တဲ့ neck ပေါ့နော်ဒီငါဖက်တဲ့ဒီစကားပိုက်ပိုက်ကိုရှိပြီးမားတဲ့ဘာဖြစ်လို့ရေချိုးခတ်မှာပဲငါသွမ်းများနေကြတာလေတဲ့ဟုတ်ပင်လေမှာသွမ်းများလေတဲ့တွားလေတဲ့တွားတာမတွားတဲ့နော်အိမ်မှာပဲငါများနေလို့တော့ငါတစ်ခေါက်မှရှိမှာမဟုတ်ရေချိုးခတ်မှာငါမရှိဘူးတဲ့ hallelujah ဝေးဝေးတွားဖို့လိုအပ်တယ်တချို့တွေကစုပဲတောင်းနေတဲ့နော်စုပဲတောင်းတော့ဖြစ်တယ်ခြေတပောင်ကျိုးလိုပဲစုပဲတောင်းနေတဲ့လူမတိုးလာအောင်ဘလို့တိုးလာမလဲစုပဲတောင်းနေတာဟုတ်အဲကြောင့်စုမတောင်းနဲ့လို့မပြောစုလည်းတောင်းအင်းဝင်လည်းဟောစုလည်းတောင်းအင်းဝင်လည်းဟောဖယားခြေတော့နှစ်ဖက်ထားထားပေးတာဒီနေ့တင်သွားဖို့ဖြစ်တယ်ဟာလေလုယာတွားစားပါတွားဟောပါတွားပြောပါအာမင်ကျမတို့ခြေတော့နှစ်ဖက်တစ်ဖက်ကစုတောင်းမယ်တစ်ဖက်ကအင်းဝင်ဟောမယ်စုတောင်းမယ်အင်းဝင်ဟောမယ်စုတောင်းမယ်အင်းဝင်ဟောဆိုဒီတိဆုံးမှရောက်လာမှာဖြစ်တယ်Hallelujah. တေဟုံးစဲလူမတိုးပွားတာတည့်ရဲ့လှုပ်ဆောင်တဲ့နေရာမှာမတိုးပွားတဲ့တင်မလောက်သေးလို့ဘေးကလူပြောတယ်ငါလုံးပါမစို့ဖြစ်နိုင်တယ် Hallelujah. အာမင်ဘေးကလူပြောငါမဗိတ်တရှိရတူဖြစ်တယ် Hallelujah. အာမင်ဒါကြောင့်လှုပ်ပါအာမင်လှုပ်ပါအားစိုက်ထုတ်ပါယနေ့ဒီနေရာမှာလည်းကျမ်းစာမှာပြောထားတယ်ယနေ့ဖယားခင်ကလှုပ်တဲ့သူနဲ့လှုပ်တယ်ဆရာဂျိုရှုအမြဲတမ်းပြောပါတယ် Jesus do it do ရဲ့နော်ကြားတော့ကြားနေရမဒူရင်တော့မရတော့ဘူးဟုတ်လားဆရာဂျိုရှုအမြဲတမ်း Jesus do it do ရဲ့ကြားတော့မဒူရင်တော့ဘာမှမလုပ်ဖြစ်လာမှာမဟုတ်များများလုပ်ကြပါအာမင်ဒီနေ့အချိန်တိကျဆွဲဇယားတိကျဆွဲပြီးစူးစားပါအားစိုက်ထုတ်ပါအာမင်ဒီနေ့တပတ်မှာတလောက်နဲ့မချင်နဲ့ပါတဲ့သိုးပွားဖို့ဒီနေ့ဆုတောင်းပါအာမင်အကောင်းဆုံးလုပ်တယ်ဆိုရင်ရလက်အကောင်းဆုံးရလာမှာဖြစ်တယ်။ဖယားတကယ်လုပ်တဲ့သူနဲ့အမြဲတမ်းလုပ်မှာဖြစ်တယ်။ကျမတို့ကလုပ်ဖို့လို့တွားဖို့လိုအပ်တယ်။ကိုကိုပြောငါခြေတော်ကတွားရမယ့်ခြေတော်ဖြစ်တယ်။ပြောရငါခြေတော်အင်္ဂလိပ်တွားရမယ့်ခြေတော်ဖြစ်တယ်။ဟာလေလုယာအခုတွားလာလို့ရနေပြီလေဘာကြောင့်မတွားကြတာလဲ။အာမင်တွားရမယ်ဟာလေလုယာအမေတွားရတဲ့သူတွေကိုကိုလက်ခုပ်တီးရအောင်ဟာလေလုယာတင်တွားတိုင်းဖခင်ကတင့်ကိုပြတ်ဆက်ပေးမှာဖြစ်တယ်ဟာလေလုယာအမေဖခင်ကပြောတဲ့တင်ရောက်တဲ့နေမီတင်မတ်တက်ရတဲ့နေမီဖခင်ကတင့်ကိုအပိုင်ပေးမယ်လို့ပြောထားတယ်အဲ့မှာရှိတဲ့နေပယ်မှာရှိတဲ့ယနေ့လွမ်းမိုးမှုတွေဖခင်ကတင့်ကိုပေးမှာဖြစ်တယ်ဟာလေလုယာအမေအချိန်မရှိလို့မဟုတ်ပါဘူးမတွားလို့ပါအာမင်ယနေ့ကျွန်တော်တွားမယ်ဆိုရင်အချိန်ကရှိလာတာဖြစ်တယ်Hallelujah. Amen. ဒီနေ့ကျမတို့တွားဖို့လိုအပ်တာဖြစ်တယ်. Hallelujah. Amen. ဒီနေ့နောက်ထပ်ကျမတို့ကျမ်းစာဖတ်ကြည့်အောင်. Okay. ဒီပိုက်တော့ကျမ်းစာမဖတ်တော့အရင်များတယ်ဆို. Okay. ဒီနေ့ကျမဒီလိုပဲပြောသွားမယ်. ဒီနေ့400ခန်းကြီး5တစ်ဆောင်လုံးကိုကျမတို့ဖတ်မယ်ဆိုတွေ့ရတာဖြစ်တယ်. Number 6ကတော့ဘာလဲဆိုရင်ဒီနေ့ကျမတို့လူအများနဲ့ပေါင်းတင်းဆက်ဆံတက်ဖို့ရတော့လိုအပ်တယ်. ဒီနေ့မျက်နှာတာကလေကောင်းကင်နေကြလာတာမဟုတ်ဘူး. မျက်နှာတာအမြဲတမ်းတစုံတဦးစီရနဲ့အမြဲတမ်းစီးစင်းတာဖြစ်တယ်.ဟုတ်လားဟုတ်တယ်ညနေတာတိဟနဲ့တခါတည်းမွေးကလေးကနေ warm ဆိုအမျိုးမဟုတ်ဘူးလေစီးစင်းတာဖြစ်တယ်တစုံတယောက်ကနေဒါကြောင့်မို့မိတ်ဆွေယနေ့ကျမတို့ကလူတိုင်းနဲ့အဆင်ပြေဖို့လိုအပ်တယ်ပေါင်းတင်းဆက်ဆံရေးကောင်းဖို့ရတော့လိုအပ်တယ်ဒါကြောင့်မို့ social ကောင်းမစကားပဲ toxic ဖြစ်နေလူပြောတာမဟုတ်ဘူးเนาะတချို့က toxic ဆိုတော့တင်မလားစကားပဲရှောက်ရှောက်အစိတ်တွေပြောနေတဲ့လူတွေရှိတယ်အဲ့လိုပြောတာမဟုတ်ဘူးပြောချင်တဲ့တဘောကပါလေယနေ့လူတိုင်းနဲ့ပေါင်းတင်းဆက်ဆံတက်ဖို့လိုအပ်တယ်။ Sunday school ကလေးတွေနဲ့လည်းအဆင်ပြေဖို့လိုအပ်တယ်။အာကဲစကလို့ရပြီဆရာယနေ့။ဟာလာကလေးတွေနဲ့လည်းကိုယ်အဆင်ပြေဖို့လိုအပ်တယ်။လူငယ်တွေနဲ့လည်းအဆင်ပြေဖို့လိုအပ်တယ်။လူကြီးတွေနဲ့လည်းကိုယ်အဆင်ပြေဖို့လိုအပ်တယ်။တချို့က
ကလေးတွေနဲ့အဆင်မပြေဘူးတချို့ကလူကြီးတွေနဲ့အဆင်မပြေဘူးတချို့ကနော်လူငယ်တွေနဲ့အဆင်မပြေဘူးမဟုတ်ဘူးကျမတို့လူတိုင်းဟာဒီနေ့လူတိုင်းနဲ့အဆင်ပြေတဲ့သူဖြစ်ဖို့လိုအပ်တယ်အဲ့လိုလူတွေကဖခင်မျက်နှာတာအထူးခံစားရတာဖြစ်တယ်ကျမ်းစာထဲမှာကျမတို့ကြည့်မယ်ဆိုရင်ဒီနေ့ဘိုးချုပ်ကြီးနေမှာအကြောင်းကိုကျမတို့တွေ့ရတယ်ဘိုးချုပ်ကြီးနေမှာမှာပိုင်ဆိုင်တဲ့အရာနှစ်ခုရှိတယ်အဲ့ဒါဘာလဲသိလားဘိုးချုပ်ကြီးနေမှာပိုင်ဆိုင်တဲ့အရာနှစ်ခုသိလားမတိဘူးဆိုရင်ပြောပြမယ်တိချင်လားကြကြလေးတိချင်လားအာတိချင်ပြောပြမယ်ဘိုးချိုကြီးပိုင်ဆိုင်တဲ့ဘိုးချိုကြီးနေမှာပိုင်ဆိုင်တဲ့အရာနှစ်ခုရှိတယ်။တစ်ခုကအောင်မြင်ကြော်ကြားတဲ့အရာကိုသူပိုင်ဆိုင်တယ်။နောက်တစ်ခုကအနုယောဂကိုသူပိုင်ဆိုင်တယ်။နော်မိစာရဲ့ရည်တော်ပြောလား။ဟုတ်တယ်လေ။နံပါတ်၁ကသူအောင်မြင်ကြော်ကြားတဲ့အရာကိုသူပိုင်ဆိုင်ထားတာဖြစ်တယ်။ဟုတ်တယ်။အဲ့ဒီကဲဒီကမှာဘိုးချိုကြီးနေမှာဆိုမတိရလို့မရှိဘူး။သူကစစ်မှုမှာအရန်တော်လုံးလုံးရှင်ဘရင်ရဲ့ညာလက်ယုံဖြစ်တယ်ရှင်ဘရင်တော်မှသူမရှိမဖြစ်ဘူးသူပဲစစ်တိုက်ပေးတာအောင်မြင်မှုကိုပိုင်ဆိုင်ထားတဲ့သူတယောက်ဖြစ်တယ်နောက်တစ်ခုသူပါပိုင်ဆိုင်တဲ့ယောဂပိုင်ဆိုင်တဲ့သူဖြစ်တယ်ဒီနေရာမှာဘိုးချုပ်ကြီးနေမှန်ကဒီယောဂပျောက်သွားတာဘ ᱹ ဒုကြောင့်လေဆိုရင်အိမ်မှာနေတဲ့ကျွမ်းမလေးကြောင့်ဖြစ်တယ်မိတ်ဆွေကျမတို့အလုပ်လုပ်ဘူးရင်လေတထေးမကောင်းရင်လေတထေးကိုအဲ့လိုမျိုးဟိုဘယ်လိုမျိုးပြောမလဲကောင်းတဲ့အရာပြောပြချင်စိတ်ရှိကြလားမရှိဘူးနော်တခါကြကြရင်တထေးမကောင်းရင်လေတိရမလားတထေးရလေဟိုလကပေးတဲ့အချိန်မပေးဘူးတိရမလားဟိုလကပေးရမယ့်အချိန်လည်းမပေးဘူးအများရန်ဟိုကြမ်းကြမ်းတန်းဆက်ဆန်နေဆိုရင်လေဘတူးမသူ့ကိုမချစ်ဘူးနော်ဟုတ်တယ်မလားတစုံတစ်ခုတည်င်းကောင်းရှိတော့မပြောပြချင်ဘူးဒါမဲ့တထေးအရင်ကောင်းရင်လေကိုယ့်ဘာရှိရအောင်သူ့ကိုအလကားပေးလိုက်ချင်တာဟုတ်တယ်တထေးကောင်းရင်ကိုယ်ကလေလောက်ပေးချင်တာတထေးကိုမေတ္တာခံစားရလို့ကျွမလေးကလည်းထူးဆန်းတယ်နော်တကယ်ဆိုကျွမလေးကအိမ်မှာတောက်တုံမရလို့တဲ့တူပြောမယ်ဆိုရင်ကျွမဆိုတာကကျွံဖြစ်တယ်သူကပါပြောလဲဆိုတော့ငါတို့ရှမာရိမြို့မှာရှိတယ်ဖျားလို့အဲ့ဒီရှဲစီမှာတဲ့ယနေ့ဘိုးချုပ်ကြီးနေပါတာတွားရဲတဲ့တဲ့ရအနာတွေပြောင်းမှာဆိုပြီးမဖြစ်လဲသူ့တခင်ကိုသူပြောပြတာဖြစ်တယ်ကြိတ်ဘိုးချုပ်ကြီးနေမှာဆိုတော့အဆင့်ရာထူးကောင်မှဒီပါမဟုတ်တဲ့ကျွမလေးကြောင့်မလို့သူ့ရဲ့တနာမှာဟီးလင်းခံစားရတယ်ပါကြောင်းလေဒီနေ့အိမ်မှာနေမဲ့သူဟာကောင်းကောင်းမွန်မွန်ဆက်ဆံလို့ဖြစ်တယ်။ကောင်းကောင်းမွန်မွန်ပြောလို့ဖြစ်တယ်။သူဟာဒီနေ့ကျွံဆိုပြီးမှကျွံလို့ဆက်ဆံတာမဟုတ်ဘူး။ကျွံဖြစ်ပေမဲ့လည်းပိုစီရှင်ကကျွံဖြစ်ပေမဲ့လည်းသမီးလို့ဆက်ဆံလို့ဖြစ်တယ်။အာမင်ဖျောက်လကုတ်တီအောင်ဟာလေလုယာ။ဟာလေလုယာ။အာမင်မိတ်ဆွေဒီကနေ့ကျွန်တော်တို့တတ်တာအဲထဲမှာဒီနေ့ကြည့်ပါဒီဘိုးချုပ်ကြီးနေမှာဘာကြောင့်ကျမ်းမာသွားလဲဆိုကျွန်မလေးပြောတဲ့စကားကြောင့်ဘိုးချုပ်ကြီးနေမှာကျမ်းမာသွားတာဖြစ်တယ်ကြည့်ဘိုးချုပ်ကြီးနေမှာကဘာဖြစ်လို့ဖျားရဲ့မျက်နှာတာတကယ်တမ်းပြောတယ်ဓမ္မဟောင်းခေတ်ကာလမှာနော်တပားမျိုးသားတဲ့အနုယောဂနဲ့ပျောက်တယ်ဆိုသူပဲရှိတာသူပဲရှိတာပင်အနုယောဂပျောက်ပေးနိုင်တယ်ဆိုတာကလည်းဒီကျွန်မရဲ့ဗဇက်ဒီကျွန်မလေးရဲ့ဗဇက်ကြောင့်ပျောက်တာဒီကျမလေးကပရိုဖက်အဲလီရှဲကတခြားယောဂါတွေပဲလောက်တာဒီအနုယောဂါပြောက်လောက်ပေးတယ်ဆိုတာကျမ်းစာမှာမတွေ့ရအောင်ဒါမဲ့ဒီကျမလေးရဲ့ပြောတဲ့စကားကပရိုဖက်စီဖြစ်နေတာဒီကျမလေးပြောတဲ့စကားကဟီးလင်းဖြစ်နေတာဒီကျမလေးပြောတဲ့စကားအကြောင်းဘိုးချုပ်ကြီးနေမှာပြန်ပြီးမှယင်းကြီးကျမ်းမာသွားတာဖြစ်တယ်ချိန်ပါတခါခါလေးမျက်နှာတာကောင်းကြီးရတယ်ဟိုကလေးစီကနေလာတတ်တယ်နော်အဲကြောင့်မိတ်ဆွေကလေးတွေအထင်မတင်းနဲ့ဒီမှာပြေးသွားရင်လေစိတ်မဆိုးနဲ့ဟာလေလုယာချစ်ပေးပါဟာလေလုယာအာမင်ဒီနေ့မကလေးတွေမဖို့ပေးပါကျွေးပါအာတချို့အတန်သိမကြရတော့အာအာမင်ချစ်ပြဖို့လိုတယ်အာမင်အဲ့ဒါဂယုစိုက်ပြဖို့လိုတယ်ကြည်ကလေးတွေကနေကောင်းကြီးပြန်ရတာဖြစ်ပါတယ်အချို့မကျွန်တော်တို့လူတိုင်းနဲ့အဆင်ပြေဖို့လိုအပ်တယ်လူတိုင်းစီကနေကျွန်တော်တို့မျက်နှာတာရနိုင်တာဖြစ်တယ်ကြည်ပိုချုပ်ကြီးနေမှာငါစောစောစီตั้วยามาโลกะนี่ทั่วๆยามะดูบลาเปออมเมญชิงโกตูปายสายยะตูโยคะชิเอริโยคะกะเปี่ยวเดโยคะมะโหดาเมดีจุมะลีจองดูยาเคดาဖြစ်တယ်ဘိုးချုပ်ကြီးနေမှာနားမှာလေးနောက်စစ်သားတွေကလည်းအရင်ကောင်းတယ်နော်အဲ့ဒါတဲ့ဘိုးချုပ်ကြီးနေမှာအေဒီရှေတွေ့တဲ့ခါမှာလေးအေဒီရှေကငေါ့လဲလာနော်ဘိုးချုပ်ကြီးနေမှာပြောဒီအေဒီရှေကွာနည်းနည်းမာနကြီးတယ်သူပရိုဖက်လူဖြစ်မဲ့ငါလဲငါနေရာမှာငါဆရာကြီးပဲလေဘာဖြစ်ငါ့ကိုထွတ်တွေ့တင်တာဗောသူကဘာကြီးလဲဆရာကြီးလားအတွေ့ရမတွေ့ဘူးဆိုတော့သူစိတ်ဆိုးတယ်ဖခင်လူကပြောပါတယ်နော်ယော်ဒန်မြစ်မှာသွားပြီးခုနှစ်ခါရေချိုးလို့ပြောတဲ့ခါမှာ तू တိတ်မသွားချင်သွားချင်ပဲအဲ့ခါမှာသူ့ရဲ့လုံပေါ်ဆောင်မဲ့ဂျွန်ကပြောတယ်လေအကောင်ပြောပေးတာအကောင်ပြောပေးတာ
သခင်နဲ့ဒီထက်ခတ်တဲ့အရာလုတ်ခိုင်းလဲလုတ်မယ်မလားတဲ့လုတ်လိုက်ပါတဲ့ကြည်ကို့ဘေးနားမှာရှိတဲ့လူကကောင်းတဲ့လူဖြစ်နေတာမိတ်ဆွေတင့်ဘေးနားမှာရှိတဲ့လူကောင်းတဲ့လူလားပြန်စမ်းစစ်ကြည့်တင့်ဘေးနားမှာရှိတဲ့လူကတမြောင်တစ်ချောင်းနဲ့နော်အတော့တမြောင်တစ်ချောင်းနဲ့တင့်ဘေးချင်းမှာထောက်ရမလဲထို့ဆိုရှော့ရှိတယ်တဲ့ဘေးနားမှာရှေ့လို့တဲ့မကောင်းတဲ့အကြံပေးနေရလို့ဆိုရှော့ရှိတယ်တချို့တငယ်ချင်းတွေရှိရနော်မဟုတ်တဲ့နေရာမှာဆိုတကုံတွေးဆောင်တဲ့လူတွေရှိရသွားမယ်ပါတီသွားမယ်ကလပ်မဟုတ်တဲ့နေရာမှာဟုတ်လားခွာတောက်ရအောင်ဒါတောက်ရအောင်ဟုတ်လားမကောင်းတဲ့နေရာမှာအဲ့လိုမျိုးပိတ်ဆွေတွေဖျက်ပါလူတွေနဲ့ပေါင်းတဲ့ဆက်စပ်ရေးမှာကောင်းဖို့လိုအပ်တယ်ကိုယ်ထနှိမ့်တယ်လို့ဖြစ်ပါစေကြီးတယ်လို့ဖြစ်စေငယ်တယ်လို့ဖြစ်ပါစေအားလုံးနဲ့အဆင်ပြေဖို့လိုအပ်တယ်ဟာလေလုယာအဲ့ဒီလူစီရနေရင်တင်ကောင်းကြီးရမှာဖြစ်ပါတယ်ဟာလေလုယာအာမင်မိတ်ဆွေအောင်မြင်ဖို့ရတဲ့လူတိုင်းဟာလိုအပ်တာဖြစ်ပါတယ်အချင်းချင်းလိုအပ်တာဖြစ်ပါတယ်ဘေးရလူပြမင်းငါလိုအပ်တယ်ဟာလေလုယာအာမင်မိတ်ဆွေကျမတို့ဟာတယောက်နဲ့တယောက်လိုအပ်တာဖြစ်ပါတယ်တင်တယောက်ချင်းဘာမှအကုန်မလုံးနိုင်ဘူးဖြစ်တယ်ဟုတ်လားဟုတ်တယ်ကျမတို့တယောက်ချင်းနဲ့အားလုံးလုံးနိုင်လားမလုံးနိုင်ဘူးကျမတို့တယောက်နဲ့တယောက်လိုအပ်တာဖြစ်ပါတယ်ယနေ့မျက်နှာတာဟာဒီနေ့လူတွေစီကနေစီစဉ်တာဖြစ်ပါတယ်။ဒီနေ့ဒါကြောင့်အားပေးချင်တယ်။တင်မျက်နှာတာလို့ချင်တယ်ဆိုရင်ဒီနေ့တင်တာမှာလူတိုင်းနဲ့အစဉ်ပြေသက်ဖို့လိုအပ်တာဖြစ်ပါတယ်။ဟာလေလုယာ။အာမင်။နောက်ဆုံးတစ်ချက်ကိုကျွန်တော်တို့တွားရအောင်။အဲ့ဒီအရာကပါလဲဆိုရင်ဒီနေ့ကျွန်တော်တို့နော်။ Okay နောက်ဆုံးအချက်ရောက်လာပြီပျော်လား။Okay နောက်ကျွန်တော်တို့ကျမ်းစာကျွန်တော်တို့ကြည့်ရအောင်နိကောခန်းကြီးကိုအငယ်6ဝတ်နေခွန်ဒီကျမ်းစာလည်းအားလုံးလွတ်ရပြရပြီးတာဖြစ်ပါတယ်နော်။ဒါပေမဲ့ကျွန်တော်ပြန်ပြောချင်တယ်နိကောခန်းကြီးကိုအငယ်6နဲ့ခွန်တွေ့ပြီလားโอเคတွေ့ပြီဆိုကျွန်တော်ဖတ်ရအောင်အနှဲငယ်ရောမျိုးစစ်ကိုကျဲရောသူဒီစဘာအနှဲငယ်တာရိတ်ရမည်များစွာကျဲရောသူဒီများစွာရိတ်ရမည်ဟုမှတ်ကြလောလူတိုင်းကို့လိုလျောက်လူရမည်နှမျောရောစိတ်နဲ့မလူရမလူပဲမနေရဘူးစိတ်ထင်နဲ့မလူရအချောမူကစေတနာစိတ်နဲ့လူရောတူကိုတာဖျားတကယ်နှစ်တတ်တော်မူ၏Hallelujah. Amen. ဒီနေ့ဒီရကပါလေ။ဒီနေ့သင်အတ္တတဲမှာမျက်နှာတာလို့ချစ်ဆိုမျက်နှာတာမျိုးစေ့ကိုကျဲပါ။ Hallelujah. Amen. မျက်နှာတာလို့လို့ချစ်မျက်နှာတာမျိုးစေ့ကိုကျဲပါ။မိတ်ဆွေတခါခါကြိုက်ကျမတို့လေသူများကို surprise လုပ်တာအရင်လို့ချင်တယ်နော်။ဘယ်နှယောက်လို့ချင်လဲ။သူများကို surprise လုပ်တယ်ဆိုရင်တော့တချို့တွေမလို့ချင်ဘူးနဲ့လို့ချင်လား။ကျကျထူရအောင်လို့ချင်လား။လို့ချင်တယ်။ဒါဆိုသင်သူများအရင် surprise လုပ်လိုက်အာမင်သူများအရင် surprise လုပ်ပါအာမင်ဒီနေ့ကျမတို့လေကလေသူများကိုတော့သူများကို surprise လုပ်တာလို့လို့ချင်တယ်ကိုကသူများတစ်ခါမှ surprise မလုပ်မွေးနေခွင်တိတယ်လို့မကြားတယ်လို့နဲ့အဲကိုလေကြတော့ဟဲ့ငါမွေးနေလေမတိဘူးလားနင်တော့ yes ဆက်တယ်နော်ဟမ်နင်ဘာဖြစ်မလားလဲအမလေးစွာလားစွာလားသူများမွေးနေကြတစ်ခါမှမတော်အောင်ဘာမှဖို့ကမပေးပေးရမလဲဟုတ်ရမလားစိုက်ပါဟာလေလုယာအာမင်စိုက်ပြောပါယင်းနဲ့အခွင့်အရေးပေးပါသူများတွေကိုဖန်တီးပေးပါသူများမျက်နှာသာရဖို့ဖန်တီးပေးဖို့လိုအပ်တယ်အခွင့်အရေးပေးဖို့လိုအပ်တယ်အဲ့ဒီခါမှာကတင့်ကိုလည်းအဲ့လိုမျိုးလှုပ်ပေးမဲ့သူဘုရားတစ်ခါပေးမှာဖြစ်တယ်ယင်းကျမတို့ကသူများလှုပ်တဲ့အရာမှာဘယ်တော့မှ support မလုပ်ကိုယ့်ကြသူများ support လုပ်ချင်တယ်ပေးရမလဲအရင်ဆုံးကိုယ့်ဘက်နေစိုက်ဖို့လိုအပ်တယ်စိုက်ပြောပါအာမင်ဟိရမိတ်ဆွေအတင်းတော်မှာပွဲရလို့ရင်စိုက်ပြောပါယနေ့အစခါမှာတရက်သစ်ကို celebrate လုပ်မဲ့နေ့ရရောက်လာလိမ့်မယ်မိတ်ဆွေအားပေးချင်တယ်နော်ယနေ့မြင့်တတာရတဲ့သူကျန်းစာထဲမှာအများကြီးရှိတယ်အဲ့ဒီမှာကျမနော်ပြောပြချင်တဲ့လူတွေရှိတယ်အဲ့မှာကျန်းစာထဲမှာကြည့်ကြည့်လိုက်ပါယနေ့ဖရားတကယ်မြင့်တတာရတဲ့ခါမှာလေတစပဲရတာမဟုတ်နှစ်စသုံးစရနိုင်တယ်အဲ့ဒီရှေ့ကိုကြည့်အဲ့ဒီရှေ့ကအေလီယာနောက်လိုက်တာတရက်နေ့ရလိုက်တာမဟုတ်နော်နှစ်ပေါင်းများစွာလိုက်တာကျန်တဲ့ prophet တွေကပြောတယ်အဲ့ဒီ share မဲလောက်လိုက်ဆရာမလို့ကွာဒီအဖိုးကြီးကိုဟုတ်လားဒီအဖိုးကြီးတောက်တုံမဲကလှုပ်ပေးရတာဟုတ်လားမလွယ်ဘူးဒီအဖိုးကြီးကစကားပြောလဲချမ်းချမ်းခက်ပြက်ပြက်နဲ့ကျမနဲ့တော့မတူအလဲဟုတ်လားတော့ပြောမယ်ဆိုအဲ့ဒီ share နောက်မှာ तू လိုက်လှုပ်ပေးရတာမလွယ်ဘူးလေကျန်တဲ့ prophet တွေကပြောတယ်အဲ့ဒီ share မင်းကတော့ကိုယ်လှုပ်နိုင်နေပြီပဲမင်းနဲ့တင်းတော်ထောင်လေမင်းနဲ့မင်းစလေမင်းအမေလုံနိုင်တဲ့ရွယ်မှာတင်းလုံလေမင်းယူပါယုံမင်းတိဆောက်လေဘာကြောင့်သူများယူပါယုံမှာပဲဆေခန့်နေရလဲပြောလိုက်မယ်ဒါပေမဲ့ကျမတို့ဘာလို့ရမလဲမိတ်ဆွေဖခင်ရဲ့ယူပါယုံမှာကျမတို့ကိုယ်တိုင်အရင်ဆုံးစိုက်ပျိုးဖို့လိုအပ်တယ်ကျမမှုတော်ဆောင်ကစားမှုတော်ဆောင်မြတ်၄နှစ်လောက်အချိန်မှာနော်ကျမတို့မြန်မာနိုင်ငံကဆရာတွေကလာတယ်အဲ့ချိန်မှာကျမတို့လာစကားပြောတယ်အရင်နဲ့
မင်းအရေးချင်းရှိရမျိုးတမီပဲနင်းတခြင်းလဲဆိုတတ်တယ်နော်တရားလဲဟောနိုင်တယ်နင်းအပါမဆိုလုံနိုင်တာပဲတဲ့မြမပြီမှာလာတဲ့ငါတို့ဖျားချောင်းရှိရတဲ့နင်းကိုနေရာပေးမယ်တဲ့အတင်းတော်လာပြီးလို့ပေါ့ပြီးတော့တချို့တွေကပြောတယ်အရင်နဲ့နင်းကနင်းဖျားချောင်းစလေးတဲ့နင်းလုံနိုင်နေပြီပဲတဲ့ဘာဖြစ်လို့သူများဖျားချောင်းမှာဒီဖျားချောင်းမှာတစ်ချိန်လုံးကြုံခံနေရလဲတဲ့အဲ့လိုကျွန်မပြောတယ်အဲ့နဲ့ကျွန်မလည်းဘယ်ရမလဲသူပြောတာအားလုံးဆရာမအောင်ပြန်ပြောပြလိုက်တာနော်ကျမစီမစကားလာမပြောနဲ့ရပြောတာအားလုံးဆရာမစီရောက်ပြီလားမန်းနော်ကျမကအကုန်ပြန်ပြောပြတယ်ပြောပြတော့ဆရာမဆရာကျမကိုပြောပြတယ်လေနော် तू ကတော့ဆရာမဆရာပြောရင်တော့အမြဲတမ်းနော်ပြောပြတယ် तू များအဲ့လိုမျိုးပြောတာလိုက်ယုံလို့မရအောင်တကယ်သူတို့ကအတင်းတော်ရှိရလားသူတို့ဘာမှသူတို့ကဘာမှမဟုတ်ဘဲနဲ့လာပြီးတောက်ပြောတဲ့ဖွဲ့တွေရှိရင်နော်နားမယောင်မိပါစေနဲ့ကျမအကုန်လုံးပြန်တိုင်တာဘယ်ရမလဲနော်အကုန်ပြန်တိုင်တာတစည်းကမစအကုန်ပြန်တိုင်တာနော်ကျမသားနေတတိထားစကားပြောရင်ဂယူဆိုင်မဟုတ်ရင်တော့အကုန်ရောက်ပြီဟလာကျမအကုန်ပြန်တိုင်တာအဲ့ဒါတိုင်တော့ဆရာမလည်းပြောလေအဲ့ဒါမဟုတ်ဘူးနင်သူဖျားကြောင်ဘာမှတော့ပေါ်လှုပ်သေးတာမဟုတ်ဘာမှတော့မဟုတ်ပြန်လဲကြည့်လဲဘာမှမဟုတ်တော်သေးတယ်ကျမဆရာမကိုပြောမိလိုက်လို့မဟုတ်ရင်တော့ကျမတိုင်ကျမတော့မတိုင်မဘူးကိုယ်ကလည်းအဟုတ်ထင်နေတော့ကျမအခုချိန်မှာဘယ်နာရောက်လို့ရောက်သွားမှန်းတော့မသိမှာမဟုတ်ဒါပေမဲ့ကျမဘာလုပ်လဲကျမဆုံးဖြတ်ချက်ချတယ်ကျမနောက်မလဲဘူးဖျားတခင်ထားတဲ့နေရာမှာနေမယ်အစေခံမယ်ဟာလေလုယာအာမင်အစေခံမယ်မိတ်ဆွေအစေခံဖျားတခင်ရဲ့ဗိတ်တိတ်ပြန်ရတဲ့ခါမှာလေအဲ့ဒီရှေ့ကနဆရတာနော်နဆရတာနော်ကျမအစေခံတယ်ဖျားလည်းကျမကိုနဆကောင်းကြည့်ပေးမှဖြစ်တယ်ကျမယုံကြည်တယ်နဆပဲကောင်းကြည့်ရမှာမဟုတ်အစတထောင်တင်တောင်းအစတထောင်ရမှာဖြစ်တယ်Hallelujah. Amen. ဒီနေ့မိတ်ဆွေဒီနေ့နောက်လိုက်ပြီးမှအစေတော့ခံဖို့လိုအပ်တယ်။တချို့တရက်နှစ်ရက်လေးအစေခံတလားနလားမလေးညာနေပြီအမလေးမထင်နဲ့။ကျမ်းစာထဲမှာယောရှုကြည့်လိုက်။မောရှေနောက်ကိုလိုက်ပြီးမှအစေခံတာနှစ်40 Come on တင်နှစ်40အစေခံနေရလား။တတိရှင်ခံလိုက်။ဟာဆရာမလည်းကျမ်းနေ။ကျမ်းနေ။ကျမ်းစာထဲမှာကြည့်ကြည့်။ယောရှုလေယောရှုယောရှုကမောရှေနောက်ကိုလိုက်တာနော်တရက်နှစ်လိုက်တာမဟုတ်ဘူးမောရှေကဣသရေလလူမျိုးတွေအဲဂရုပီကိုခေါ်တာနှစ်ပေါင်း40တောမှာလဲနေတာအဲ့ခါမှလည်းယောရှုကလည်းဖြစ်လဲသူ့ရဲ့သခင်ဖြစ်တဲ့မောရှေနောက်ကိုသူကဖြစ်လဲလိုက်ပြီးမှနော်အဖိုးကြီးကဖြည်းဖြည်းရှောင်းသူကလည်းဖြည်းဖြည်းလိုက်ရှောင်းရတယ်ဟုတ်လားဒုတ်ကောင်းလည်းဖြည်းရှောင်းသူကလိုက်ရှောင်းရတယ်ဆူတောင်းသူပါလိုက်တောင်းရတယ်ထမင်းစားမယ်ဆိုသူခူးပေးရတယ်ဟုတ်လားရေတောက်မယ်ဆိုခတ်ပေးရတယ်ဟုတ်လားသူအိတ်ချင်ပြီဆိုစောင်းချုံပေးရတယ်ဟာသူဘာလို့ချင်လဲဆိုရင်သူကလိုက်လို့ပေးရတယ်လူတွေခေါ်ဆိုသူခေါ်ရေးပေးရလူတွေဆုဆိုဆုရတယ်ရွှေ့မယ်ဟဲ့ဆိုရင်လိုက်ရွှေ့ပေးရတယ်တရက်နဲ့လိုက်တာမဟုတ်ဘူးနဲ့လေးစေနဲ့လေးစေစေခါနာ Come on man ဒီချမ်းစာဖတ်ကျွန်မ shock ရသွားတယ်စပင်းအောင်ထောင်းချင်တယ်တချို့ကလေဖျားနှောက်လိုက်တာမလဲနေရာပဲလို့ချင်တရက်နဲ့လောက်တာနဲ့စင်းမစင်းစားနဲ့မျက်နှာရဖို့စင်းစားရင်ထုတ်လိုက်အရင်ဘာမှစေမခံမဲနဲ့ကြီးကြီးမားဖြစ်ချင်တယ်ဘာမှမရဘူးပြတ်တယ်နော်ကျွန်မကတော့အကောင်းပြောတာပြတ်တယ်အခါမှာမောရှေကိုဖျားတခင်ကောင်းကြီးပေးတဲ့အခါမှာဖျားတခင်ထူချားတဲ့ကောင်းကြီးပေးတယ်ယောရှုမတ်စာကြည့်အောင်ယောရှုမတ်စာယောရှုမတ်စာခန်းကြီး3မှာကြည့်ယောရှုမတ်စာခန်းကြီး3ယောရှုမတ်စာခန်းကြီး3အငယ်ခွန်ကိုကြည့်စေချင်တာယောရှုမတ်စာခန်းကြီး3အငယ်ခွန်တွေ့ရင်ဖတ်ရအောင်နော်1 2 3ထာဝရဘုရားကလည်းယောရှုကိုခေါ်၍ငါသည်မောရှေနှင့်အတူရှိတကယ်လို့သင်နှင့်အတူရှိသည်ကိုဣသရေလအမျိုးသားအပေါင်းတို့သည်သိကြမိအကြောင်းသူတို့မျက်မှောက်၌သင်ကိုယနေ့ငါချီးမြှင့်စပြုမည်ဝေါကြည့်မောရှေနောက်ကိုနှစ်ပေါင်း40လိုက်ပြီးမှဘုရားကမောရှေကိုပြောတယ်အော် sorry ယောရှုပြောတယ်လာပြီးမှစကားပြောတယ်ယောရှုအဲယောရှုဆိုယောရှုများထူးမလားလို့မထူးထူးပါကျေထူးပါပဲဖယားရခင်ကပြောတယ်ယောရှုနော်မောရှေနဲ့ငါတူရှိတယ်လို့ငါမောရှေကိုကောင်းချီးပေးတယ်လို့ပြင်လဲနှချမ်းကိုခွဲတယ်လို့နမဲလခနာကြီးကြီးမဆဲကိုပြပြမကဣသရလူမျိုးတွေကိုခါနာပြီးခေါ်သွားဖို့လမ်းတစ်လျှောက်လုံးမှာနင်လိုက်ပြီးအစီခံတဲ့အရာနင်အစီခံတဲ့အရာငါမြင်နေတဲ့ဒါကြောင့်ဒီနေ့ကနေစမင်းငါချီးမြှောက်မယ်ဧတရာလူမျိုးတွေမင်းရိုတေးရမယ်လူတွေမင်းမင်းနဲ့ဖျားတူရှိကြောင်းငါချီးမြှောက်စပြုမယ်တဲ့မောရှေမရှိတဲ့အချိန်မှာဖျားတခင်ကယနေ့ယောရှုကိုစပြီးချီးမြှောက်တာဖြစ်တယ်အဲ့ဒါနှစ်ပေါင်းဘလောက်အစေခံခဲ့လဲ40ဖြစ်တယ်
တချို့တနစ်နနစ်လေးအစီခဏမလင်းကပားကြီးမှာသူ့ပဲအလျံလုံနေတယ်လို့ပါလို့နဲ့စိတ်ကူးတော့မယင်နဲ့နော်9နဲ့6နဲ့ပဲစိတ်မှုတော်ဆောင်တာစိတ်ကူးမယင်နဲ့ယောရှုကြည့်လိုက်နှစ်40အစီခဏဖြစ်တယ်ဘယ်နှစ်ယောက်လဲ40အစီခဏချင်းလဲဟေးလက်ထောင်နဲ့တူနော်ဖျားမှတ်ထားရနော်ရှောက်မထောင်နဲ့ဘိတ်တိတ်တွေဒီမှာရှိနေတယ်ကြသွားရင်နှစ်40တာစီခံမို့တာပြင်းဟာလေလုယာတကယ်ကောင်းပြောတာမိတ်ဆွေအစီတကယ်ခံကြည့်ပါဖျားကလေမျက်နှာတာပေးတာလကားနေပေးတာမဟုတ်ဘူးတစ္ဆာရှိရှိအစီခံလို့ပေးတာတည့်ရနေအစီခံလို့စိတ်ကူးမရင်နဲ့တချို့ကတော့ကြာတော့ကြာတယ်ဒါပေမဲ့ဘာမှတည်ချမလို့အဲ့လိုလည်းမရဘူးတချို့အပေါ်ရန် shadow အစီခံတာလေး shadow အဲအလာဟိုနာနဲ့ဒီနာနဲ့ဆက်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 လေးစေခနာအဲ့လိုဘာမှမထိရောက်တဲ့အစေခမှုတော့ဖခင်ကလုံးဝအကောင်းကြီးမပေးဘူးအစီတိချခံပါမျက်နှာတာဆိုတာအစေခနဲ့တူရရတာအဲ့ဒီရှေ့ကြည့်အဲ့ဒီရှေ့တက်တာထဲမှာအဲလီယန်နောက်မှာနော်နစ်ပေါင်းများဆိုတာတူအစေခနာကျန်တဲ့လူပြောတယ်မင်းမလိုက်တဲ့မင်းယူပါရုံနဲ့မင်းလှုပ်တော့ဟလာမင်းယူပါရုံနဲ့မင်းသွားတော့မင်းလုံးနိုင်ရရရောက်နေပြီပဲအဲ့ဒီရှေ့ပြောမဟုတ်ငါလိုက်အောင်မငါတခင်တော့ငါလိုက်အောင်မငါတိတယ်ငါတခင်ဖျားတခင်ကောင်းကြီးပေးထားတာသူဖျားလူဖြစ်တယ်အဲ့ချိန်မှာနောက်ဆုံးမှသူနဆရတာဖြစ်တယ်မိတ်ဆွေကျမတို့ကကြီးကြီးမားလိုချင်တယ်ဒါပေမဲ့ကျမတို့ကနောက်မလိုက်ချင်အစီမခံချင်ဘလို့လို့ရမလဲဖျားမျက်နှာတာဆိုတာကစီးစင်းတာစီးစင်းကြီးကြီးမားစီးစင်းခံချင်ကျမတို့မြန်မြန်အစီခံပါတစ္ဆာရှိအစီခံပါနှလုံးသားအကျွမ်းမဲ့အစီခံပါဟာလေလုယာအာမင်ဒီနေ့ကျမ်းစာထဲမှာဘုရင်အကြောင်းလဲကျမတို့တည်းရောတက်ရောတက်ကိုကြီးကြီးယောတကအဖေမင်းနဲ့အတူနေတာမဟုတ်ကြောင်းနဲ့တက်ခဲ့တာမဟုတ်သူ့ကိုရီးယားနော်မနာလိုပြီးသူ့ကိုဂျင်းထဲလိုက်တာကျွင်းထဲဟုတ်လားဂျင်းထဲလိုက်တာကျွင်းထဲပြီးတော့ပြန်ရောင်းစားလိုက်တာပိုတိဖိုင်အိမ်မှာသွနေရတာပိုတိမအိမ်မှာနေတဲ့ခါမှလေးသူကသူပြောတဲ့ language နဲ့ပိုတိဖိုင်ပြောတဲ့ language ကမတူဟိုဟိုဘက်ကလေ how are you လို့ပြောတယ်သူကဒီဘက်ကနေပြဟမ်ဟမ်ဘာပြောရလဲဟမ်သမေးစားပြီလားဆိုလည်းသူမသိဘူး။နေကောင်းလားဆိုလည်းသူမသိဘူး။ယောသတ်မှာဘလောက်ထိခက်ခဲကြုံတွေ့နေရလဲ။ဒါမဲ့ယောသတ်ပါလို့လဲ။သူလက်မလျှော့ဘူး။သူပါလို့လဲ။ယင်း language တင်တာဖြစ်တယ်။ယောသတ်ကအဲ့ဒီပေါတိဖာအိမ်မှာယင်းစကားတင်တယ်။ဘာသာစကားတင်တယ်။ပညာတင်တယ်။စောစောစစ်စစ်ထားတယ်။နောက်ကြမှာအိတ်တယ်။အဲ့လိုကြိုးစားပြီးတင်ယူတဲ့အခါမှာပေါတိဖာရဲ့အိမ်မှာရှိတဲ့အလုပ်တွေအားလုံးကိုသူကျွမ်းကျင်သွားတာဖြစ်တယ်။ကျမတို့ကစစောလဲမထအောင်ဆုလဲမတောင်းကြိုးစားတယ်ဆိုဘာမှမရှိဘူး။ဘာမှမကြိုးစားတဲ့အချိန်မှာဘာမှရလဲရမှာမဟုတ်ဘူး။ကျမတို့ကြိုးစားဖို့လိုအပ်တယ်။အစီခံတာဘယ်လောက်တော့အစီခံလဲ။ဆက်တဲ့နှစ်လုံးလုံးပေါတိဖာအိမ်မှာပတ်စံတစ်ချက်မှမရဘဲအလကားလုပ်ပေးရတာ။သူလှုပ်တဲ့အခါမှာတိုးပွားတယ်သူလှုပ်လျာမှာတိုးပွားတယ်မိတ်ဆွေတင်လှုပ်လျာမှာမတိုးပွားဘူးဆိုရင်တော့မိတ်ဆွေတင်မျက်နှာတာမရှိနေဘူးနော်ပိုစက်ကဟာလေလုယာတင်လှုပ်လိုက်ရင်တော့နော်ကြကွဲမယ်ပေါ့နော်ဆ ్యా မစရိနုပြောတယ်ကြကွဲမယ်ပကံကန်ခန်းလိုက်ပကံကြနော်ဘုံကန်ခန်းဘုံကွဲဟာလာကြကွဲမယ်တော့မလုံးနဲ့နော်တချို့ကကြကွဲမောင်းတယ်ပစ္စည်းဂီတာကန်ခန်းလိုက်ဂီတာပြက်နော်ဟုတ်လားကင်မရာကင်ခဲ့တဲ့ကင်မရာပြောင်းနော်ဟုတ်လားတချို့ကနော်ကင်လာတဲ့ကွဲပြောင်းဟုတ်လားမလုပ်ပါနဲ့ယောတက်ကကြည့်အဲ့ဒီအိမ်မှာပေါတိပါအိမ်မှာကိုယ်အိမ်လည်းမဟုတ်ဘူးနော်အမှန်ကန်လောက်တာဆက်တနည်းလုံးလုံးအခမဲ့သူလောက်တာဖြစ်တယ်ပြီးတော့နော်ပြောမယ်ဆိုရင်ထောင်မှလည်းသူနှစ်နှစ် serve လုပ်ရတယ်အစုံးမှဘာတွေ့ရလဲဆိုရင်ယနေ့သူဟာယနေ့ဖျားတခင် Prime Minister ယနေ့ပြောမယ်ဆိုရင်နိုင်ငံရဲ့ဝန်ကြီးချုပ်ဖြစ်လာတာဖြစ်တယ်ဆက်တဲ့နှစ်လို့တူတယ်ကျမတို့ရက်ကိုကြည့်ပါ73နှစ်အစီခံရတာဖြစ်တယ်အဲ့ဒါပြီးသွားတဲ့အခါမှာဖျားတခင်သူ့ကိုချီးမြှောက်တာဖြစ်တယ်ချီးမြှောက်ရင်ဖျားချီးမြှောက်အယမ်းမြန်တယ်နေ့ချင်းညချင်းပဲအာမင်ယနေ့ကျမတို့နေ့ချင်းညချင်းယနေ့ဖျားရဲ့မျက်နှာဓာလိုချင်တယ်ဖျားရဲ့ချီးမြှောက်ချင်းလိုချင်တယ်ဆိုတော့မိတ်ဆွေယနေ့တက်တတာထဲမှာဒီ step တွေကိုတင်ဖြတ်ကိုဖြတ်ရတယ်အာမင်ဒီနေ့ကျမတို့ကဖရားရဲ့နဆကောင်းချီးလိုချင်တယ်တစ်ခေါက်မှဆရာဆရာမတွေဖရားဘိတ်သိက်ထားကျင်းတော့တစ်ခေါက်မှမလို့ဘယ်ရမလဲဒီနေ့ကျမတို့ဘာလို့ရမလဲဒီနေ့ဖရားတစ်ခင်မျက်နှာဓာလိုချင်တယ်ဆိုဖရားဘိတ်သိက်ထားတယ်လို့ကျမတို့သိဖို့လိုအပ်တယ် honor လုပ်ဖို့လိုအပ်တယ်အာမင်ဘာကြောင့်မအေလိရှေနဆကောင်းချီးရလဲအေလီယာနောက်ကိုအမှန်ကန်လိုက်လို့ဖြစ်တယ်
ယောရှုဘာကြောင့်ဖယားတခင်ကသူ့ကိုကြီးညာပေးတာလဲအဲ့တော့လူမျိုးအုတ်ချုပ်ဖွေနေလူငယ်တောင်နဲ့ကြီးညာပေးတာလဲဆိုရင်ဒီ तू ဟာဖယားရဲ့လူမောရှေနောက်ကိုနှစ်ပေါင်း40လိုက်ခဲ့လို့ဖြစ်တယ်ကျမတို့ကတရက်နဲ့စလိုက်တာနဲ့တနစ်နစ်လိုက်တာကိုပိုင်အတင်းတော်ထောင်မယ်ဆိုတာကြီးပဲစိတ်ကူးမရင်နဲ့အရင်ဆုံးအစီခံလိုက်အာမင်အရင်ဆုံးအစီခံလိုက်ဖယားတစ်လုံးအစီခံခိုင်းတယ်ဆိုလဲတစ်လုံးအစီခံဖို့ဆုံးဖြတ်ထားကြိုပြီးဆုံးဖြတ်ထားအာမင်ကျမလည်းလိုပဲဆုံးဖြတ်ထားတာတင်ကြုံမဆုံးဖြတ်ထားရင်တကယ်စုံစမ်းချက်ကြုံရင်ဒီကြတယ်နော်ဟာဆင်မရဲပြောလိုက်နော်အတုံးအတစ်ဒီတကယ်ကောင်းပြောတာဆုံးတကယ်ဆုံးဖြတ်ချက်မခိုင်မှာမချထားရင်လေမလွယ်ဘူးကြုံလာမယ်မိတ်ဆွေအဆုံးထိသွားနိုင်ဖွင့်တယ်ကျမတို့အဲ့လိုမျိုးဆုံးဖြတ်ချက်ချထားဖို့လိုအပ်တယ်အဲ့ချိန်မှာဖျားတခင်ကမောယောရှုကိုချီးမြှောက်တာဖြစ်တယ်ယင်းနေယောရှုယင်းနေအေလိရှဲကိုချီးမြှောက်တာဖြစ်တယ်ယင်းနေယောတက်ကိုဘုရားချီးမြှောက်တာဖြစ်တယ်တရက်နဲ့ရက်နဲ့တော့ယင်းနေဘုရားချီးမြှောက်ခြင်းမကြလာပါဘူးယင်းနေမိတ်ဆွေယင်းနေကျမတို့ဘုရားတခင်မျက်နှာတာတက်ရောက်လာလေတင်းလုံးဆီယမ်လို့တင်းနမေကြီးပို့လေတရားလေပါမတနော် Facebook မှာပုံစံမျိုးမျိုးတင်းဆီယမ်လို့တင်းနမေကိုလူတွေကလိုက်ပြောပေးကြလိမ့်မယ်ကောင်းတဲ့သတင်းပြောပေးကြလိမ့်မယ်တရက်ဗီဒီယိုတွေတရားဟောချက်တွေသူများတွေဖြတ်ပြီးမှ share ပေးကြလိမ့်မယ်ပါရာပြန်ပေးကြလိုက်မယ်တင်တကယ်ဘိတ်တိတ်ဖြစ်လာပြီဆိုရင်တင်စူးစားစရာမလို့ဖះလုတ်ပေးလိုက်မယ်ဖះချီးမြောက်လာပြီဆိုရင်ဒီနေ့တင်ကျွအားဆိုင်စရာမလို့တင်တွက်လုတ်ပေးရလူကပေါ်လာလိုက်မယ်ဘာကြောင့်လဲဆိုရင်ဒီနေ့တင်စိုက်ပြုတ်ထားလို့ဒီမှာလည်းဖះတခင်ကပြောတယ်ယောရှုတဲ့ငမင်းကိုကြည်နေတာတဲ့ကြာပြီတဲ့မင်း40လုံးလုံးသစ္စာရှိလိုက်တယ်အခုငမင်းကချီးမြောက်တော့မယ်နေ့40ကြာတဲ့ခါမှာဖះကယောရှုကိုစကားပြောတာဖြစ်တယ်ငါမင်းကိုချီးမြှောက်မယ်အစ်တရာလူမျိုးရဲ့ခေါင်းဆောင်ပြန်ငါနေုံထားမယ်ဟာလေလုယာအာမင်အေလိရှေဖျားနောက်ဖျားလူနောက်လိုက်တဲ့ခါမှာနှစ်ပေါင်းအများကြီးကြာတဲ့ခါမှာယင်းတွေဖြစ်လဲနဆတော့ကောင်းကြီးရတယ်ယင်းနေအေလိယလောက်တာထက်သူဟာနဆတော့လောက်ကိုလုံနိုင်တယ်မိတ်ဆွေတင်းနဲ့ကျွန်တော်တို့တတာထဲမှာလဲဖျားတခင်ဘိတ်တိတ်ထားတဲ့လူရဲ့နောက်မှာကျွန်တော်တို့တကယ်ပဲအမှန်ကန်လိုက်မယ်အမှန်ကန်အစေခတ်မယ်ဆိုရင်ယင်းနေကျွန်တော်တို့ဖျားတခင်ကနဆတော့ကောင်းကြီးပေးမယ်ဖယားကင်ကိုယ်တိုင်တင်ကိုထုတ်ပြီးမှချင်းမြောက်မှာတင်ပရိုမိုးလုပ်ဆရာမလို့ဖယားကိုယ်တိုင်ပရိုမိုးလုပ်ပေးမှာဟာလေလုယာတင်ပတူလဲဆိုတာပြဆရာမလို့ဖယားတင်ပတူလဲဆိုထုတ်ပြလိုက်မယ်ဟာလေလုယာအာမင်ဟာလေလုယာအာမင်ယင်းနေ့တင်နမေနေရာတိုင်းမှာကြားလိုက်မယ်ဘာကြောင့်လဲယင်းနေ့တင်တာမျက်နှာတာရလိုက်အယယအားလုံးလွယ်လာမှာဖြစ်တယ်အာမင်ယင်းနေ့ဒီနေရာမှာကျွန်မပြန်ပြီးမှနောက်ဆုံးအနေနဲ့ကျွန်မပြောပြချင်နံပါတ်1တင်တာထဲမှာမျက်နှာတာယင်းနေ့ဖယားစီကနေလိုချင်တယ်ဆိုရင်တင်ဖျားမျက်နှာတာပေးထားတဲ့လူတွေကိုအော်နာလုပ်ပါဂုံပြုတ်ပါယင်းနေ့လေးစားပါဒီနေ့တန်ဖိုးထားပါအာမင်ယင်းနေ့အဲ့ဒီရာကတင့်ဘွားမှာပြန်ပြီးကောင်းကြီးစီစဉ်စိန်မှာဖြစ်ပါတယ်နံပါတ်2အချက်ကကျွန်တော်တို့ဘာလုပ်ရမလဲယင်းနေ့မျက်နှာတာလို့ချင်ဆိုနှိမ်ချပါနှိမ်ချပါနှိမ်ချပါလို့ပြောအရင်ခတ်တယ်နော်တားလွယ်မထင်နဲ့နှိမ်ချတာရမ်းခတ်တယ်ဒါမဲ့နှိမ်ချလိုက်ပါတီးခံလိုက်ပါအနစ်နာခံလိုက်ပါဟာလေလုယာမင်းနဲ့မိတ်ဆွေအနစ်နာခံတီးခတ်လိုက်တဲ့ຢာကဖျားမြင်တယ်တင့်ကိုဖျားကောင်းကြီးပြန်ပေးမှဖြစ်တယ်ဟာလေလုယာနံပါတ်3အချက်ကကျမဘာလို့ရမလဲကောင်းတဲ့အချင်းစာရိတ္တကိုမွေးမြူပါအခုငယ်တဲ့အချိန်မှာပြင်တဲ့အချင်းစာရိတ္တကိုအပြစ်မခံဘူးဆိုတော့အိုရင်လုံးဝမရတော့အသက်ကြီးတော့ရင်ခတ်သွားပြီတော့အားပေးချင်တယ်ယင်းနေ့အချင်းစာရိတ္တကိုယင်းနေ့ဒါကြောင့်မိဘတွေကကလေးတွေကိုအမြဲတမ်းတင်ပေးတယ်လေဟုတ်တယ်မလားလုတ်ပေးရလေမိဘတွေကလေးတွေသွားတိုက်တက်အောင်ငငေးတဲ့တင်းနဲ့ဘယ်ချိန်ထားရမလဲဆိုတင်းနဲ့စာမြင်မြန်ရေးတတ်အောင်တင်းနဲ့မိဘတွေကလေးကိုငငေးကြဗျာအချင်းလုတ်ပေးတာဖြစ်တယ်ကောင်းတဲ့အချင်းဒီနေ့ကျမတို့အခုနှုတ်ကပတ်တော်ကြိုင်းကောင်းတဲ့အချင်းကိုအမြဲတမ်းပြင်ပါပြင်းပြင်းပြင်းနဲ့တင်းဟာအရန်လှတဲ့သူဖြစ်သွားလိမ့်မယ်ဟာလေလုယာရုပ်လှတာမဟုတ်အတွင်းစိတ်ပါလှသွားလိမ့်မယ်ฮาเลลูยาอาเมนปี้ปี้ล่าราซอตะชั่วญัตนาเวล่าชินาคันนาโกเวบอดี้ฟิกบอซิกแบดบอเนาะปี้นาปี้นาปี้นาไม่ปี้เนลุไม่เปียวหรอฮอล่าอตวินบ้ายโกปี้มาฮาเลลูยาไส้เนตบอท่าโกปี้มาฮาเลลูยายินเนเมษวยยินเนเตตราแท้มาปี้เนซวยพยาธิคันยินเนติงโกกาวจีเปียดูผิดลานายนะนัมเบอร์4อัจฉะกบาเลพยาเนปัตตะเตยอูซาเปบาตะเนียแท้เปอูซาเปดาไม่ลุบาเนกานาสงมาอูซาเปบาฮาเลลูยาอาเปเจนฮาเลลูยาเนาะเยซูติมาแล้วอาเปดาเสียชวยพยาธิเบิกได้ไปပါซิอาเมนเอาล่ะสรเนาะ तू แลไซปโยท่าล่ะตะยะจ่าย तू เตียเอาอะโลออเบลูชื่อเลยมั้ย
ဟာလေလုယာအာမင်နံပါတ်5အချက်ကပါလေဆိုရင်ဘာပဲလို့လို့အကောင်းဆုံးလို့ပါဘာပဲလို့လို့ရှင်ဘုရင်ရဲ့စိတ်နေတဘောထားနဲ့လို့ပါဒီနေ့ဘာပဲလို့အကောင်းဆုံးလို့ဒီနေ့သင်ဟာဖခင်ရဲ့လူအနာမှာလှုပ်ခွင့်ရမယ်ဖခင်အလုပ်ကိုလှုပ်ခွင့်ရမယ်သူဖြစ်လာမယ်ဒီနေ့ကျမတို့နောက်ထပ်6ကတော့ပါလေဆိုရင်ဒီနေ့ကျမတို့လူတွေနဲ့ပေါင်းတက်ဆက်ဆံရေးမှာကျမတို့ပြင်ဆင်ရအောင်တချို့တွေကကိုယ်နဲ့အထက်ကလူပဲအဆင်ပြေကိုယ့်အောက်ကလူနဲ့အဆင်မပြေဘူးအဲတချို့ကကျကိုယ့်အောက်ကလူနဲ့အဆင်ပြေတယ်ကိုယ်နဲ့ဒန်းတူအဆင်မပြေမိစေအားပေးခြင်းနဲ့ကလေးရောလူကြီးရောလို့ဘယ်သူနဲ့မဆိုအဆင်ပြေအောင်ပြောပါတချို့ကကိုယ်လာစကားပြောဖို့စောင့်နေမဟုတ်ဘူးကိုယ်ကစပြောလေဟုတ်ရမလားတချို့တွေကလေကိုယ်ပဲလူတွေကစကားပြောပြီးယဉ်ကျေးပြောနှုတ်ဆက်တာပဲလို့ကြအမလေး sorry ပဲနော်ကိုယ့်ဘက်ကနေစပါ hallelujah ကိုယ့်ဘက်ကနေစပါအမေကိုဘကနဲ့အပြဲနဲ့စပြီးမှပြောပါနှိမ့်ချပါနော်ကိုဘကနဲ့စပြောပါပေါင်းတဲ့လူတွေနဲ့ဘလူတိုင်းနဲ့အဆင်ပြေအောင်နေပါရေဒီမျက်နှာတာကတင့်ပေါ်မှာစီးစင်းမှာဖြစ်ပါတယ်အမေလူတွေနဲ့အဆင်မပြေတဲ့လူကပြောပစ်ချင်တယ်နော်ဖခင်လည်းအဆင်ပြေမှာမဟုတ်ဘာဖြစ်ဆိုဖခင်ကလူတိုင်းကိုချစ်တယ်လေတင်းကဟိုတယောက်နဲ့အဆင်ပြေဒီတယောက်နဲ့အဆင်မပြေဆိုတော့ဖခင်ကလည်းတင်းနဲ့ပတ်သက်ပြီးစိတ်ညစ်နေတာနော်ဖခင်စိတ်ညစ်တဲ့သူမဖြစ်ပါစေနဲ့ဟာလေလုယာအာမင်ဖခင်စိတ်ကျေနပ်တဲ့သူဖြစ်ပါစေအာမင်နောက်ဆုံးအချက်ကပါလေဆိုယနေ့ကျွန်တော်တို့တတတာထဲမှာစိုက်ပြိုးပါအာမင်များများစိုက်ပြိုးပါအာမင်ယနေ့ကိုယ့်ရဲ့တတတာထဲမှာယနေ့ဟိုမျက်နှာတာလိုချင်တဲ့နယ်ပယ်အတွက်ကိုကိုယ်တိုင်စိုက်ပြိုးပါမိမိတ်ဆွေတင်စိုက်တယ်ဆိုရင်တင်ရိတ်ရမှာဖြစ်ပါတိတ်လက်ရှယ်လက်လှုပ်လက်လူတွေကတင့်ကိုပြန်လေးကောင်းချီးပေးမှာဖြစ်ပါအာမင်ယနေ့မိတ်တာမျက်နှာတာလိုချင်ကိုကိုယ်တိုင်သူများအောင်မျက်နှာတာပေးပါယနေ့ကောင်းကောင်းကောင်းတဲ့အရာကို promote ပေးပါ၊ဖန်တီးပေးပါ၊နေရာပေးပါ။ယနေ့မိတ်ဆွေအဲ့ဒီအရာကတင့်ဘောကိုကောင်းကြီးစီစဉ်စေမှာဖြစ်တယ်။ကြည့်ပါအေလိရှေစိုက်တဲ့အတွက်ကြောင့်မလို့သူနှစတော့ကောင်းကြီးရတာဖြစ်တယ်။ယောရှုမောရှိနဲ့ပတ်သက်တဲ့ဖျားခေါ်ခြင်းမှာသူကိုယ်တိုင်စိုက်ပြိုးတယ်။သူကိုယ်တိုင်စိုက်တဲ့ကြောင့်သူကိုယ်တိုင်ပြန်ပြီးရိတ်တင်းခွင့်ရတာဖြစ်တယ်။ယောတက်ငယ်နေဘာဖြစ်လဲ?သူ့ကိုယ်တွေသူ့မတရားလုပ်တယ်။ဒါမဲ့သူအဲ့ဒါကိုနားမထောင်ဘူး။ဘာဖြစ်သူ့ကိုယ်တွေသူခွန့်လွတ်တယ်။ပြန်လည်းလက်ခံပေးတယ်။သူတို့ပြန်ပြီးကောင်းချီးဖြစ်စေတယ်။ကြည့်ပါ။ဒီနေ့သူ့ရဲ့သက်တာမှာခွန့်လွတ်ခြင်းရှိတယ်။ဒီနေ့အဲ့ဒီအရာကို तू စိုက်တဲ့အတွက်ကြောင့်မို့ तू ဟာ Prime Minister ။ဒီနေ့သူများနိုင်ငံမှာဝန်ကြီးချုပ်ဖြစ်နေတာဖြစ်တယ်။မိတ်ဆွေအရာအလုံးကအချိန်ရှိပါတယ်။အာမင်။အရာအလုံးကအချိန်ရှိပါတယ်။မိတ်ဆွေအကောင်းဆုံးစိုက်ပျိုးပါ။တည့်ရက်ကျန်ဖရားခင်တင့်ကိုပြန်ပြီးချီးမြှောက်တဲ့အခါမှာជីជីမမဖရားချီးမြှောက်တုံးပြီးမှာဖြစ်ပါတယ်။အာမင်။Thank you.